ဟင်အလာဘကကဘေပုံပဲနီဒီကိုရောက်လာတာလေဘုနနာဒီမိမိထန်တို့ပြေးဝင်လာတော့အလာဘကအားဝန်တာအာရစီးကျုံနှုတ်ဆက်လိုက်သည်ဆန္ဒဒေဝီမှာလည်းဝန်တာအာရစွာဖြင့်ရှေ့သို့တွေးရလာပြီသည်ဆော့ဆော့ကကျော်စရာကိုဆရာလှုပ်လိုက်တယ်မဟုတ်လားကျော်စရာပြောပြလို့အကျိုးကြောင့်တည်ရပြီးမြို့ကိုကာကွယ်ဖို့အစီအစဉ်တွေပထမဆုံးလုပ်တယ်ပြီးတော့ဆရာစီကိုစစ်ကူလှုပ်ဖို့စစ်တီတော်တွေကိုအစောတလင်းစုယုံထားတယ်စစ်သူကြီးဘဏ္ဍကစီကိုလည်းချွေမြေတော်တွေလှုပ်ပြီးလေသားထေတလုံကြုံအောင်ဆောက်ရှောက်ဖို့တက်လှမ်းနှိုးခိုင်းထားတယ်။ဒီတော်တွင်ဆရာရဲ့မြင့်လိမ်မာကြီးဟာလူမပါပဲထွန်းနေထွန်းနေနဲ့မြို့တော်ကိုပြေးလာတာတွေ့လို့ဆရာတော်တခုခုဖြစ်ပြီးဆိုပြီးဆရာမြင့်ကြီးကိုလမ်းပြခိုင်းပြီးဆရာနောက်ကိုဆရာခံပြီးလိုက်လာကြတာပါ။ဒီအနီးနားရောက်တော့တွတ်တွတ်စစ်တက်တွေဝိုင်းထားတာတွေ့လို့ညာတန်ပြီးအတင်းဝင်တိုက်တာပါ။အလာဝကကရှင်းပြနေစဉ်ကြော်စာနှင့်နေမျိုးသည်ဖျောင်းငုတ်တို့ပရဝုံတွင်သူပြေးဝင်လာကြပြီးဘုန်နန္ဒအားဝန်တာအာရနှုတ်ဆက်ကြသည်ကြော်စာနှင့်နေမျိုးကကိုဘေပုံဘေနီဒီနေရာကိုရောက်လာကြတာလေဆန္ဒဒေဝီပြေမပြောက်သွားလို့လိုက်ရှာရင်လန်ခီးမှာကြော်စာတို့လူတိုင်းနဲ့တွေ့လို့အချိုးချောင်းပြောပြီးဘေမနဲ့ကိုခြေရခံပြီးလိုက်လာခဲ့ခြင်းဖြစ်ပါတယ်လမ်းမှာတူတူနုဘရင်ရဲ့စစ်တီတော်တွေခြိတက်သွားတာမြင်လိုက်လို့တော်ရင်သားတွေစုယုံပြီးနောက်ကအမိလိုက်လာခဲ့ခြင်းဖြစ်ပါတယ်။နေမျိုးကဘုန်နန္ဒအားရှင်းပြလိုက်ပြီ။နေမျိုးပြပြမှဆစော့ကတော်တွေ့မှစရင်ခဲတဲ့သူရိယကုံမဆိုတာတခြားမဟုတ်။ဆန္ဒဒီဝီဘီမဆိုတာကျွန်တော်တို့သိရပြီးဘီမအတွက်စိတ်ပူလို့တော်တင်သားတွေကိုချက်ချင်းစုပြီးလိုက်လာခဲ့ခြင်းဖြစ်ပါတယ်။ကျော်စာကဆက်ပြီးရှင်းပြလိုက်သည်မကြာမီစစ်တူကြီးဘန်နကနှင့်တကွရန်အောင်မျိုးစားကြီးတက်တော်ရှိအမဲကြီးဥပန့်ဝါတို့ပါဖျားပရဝံအတွင်းသို့ရောက်ရှိလာကြပြီးဆန္ဒဒေဝီပြမရှိတွင်ရိုတေစွာခါစားနေကြပြီသည်ပြမအပေါ်မှာတစ္ဆာရှိတဲ့စစ်တူကြီးဘန်နကနှင့်ရန်အောင်မျိုးစားကြီးနှင့်တက်တော်ရှိအမဲကြီးဥပန့်ဝါတို့ကိုခုလိုတွေ့ရတဲ့အတွက်ပြမဖြစ်အတိုင်းမသိရှင်လန်းဝဲမြောက်တော်မူတဲ့စေတုတ္တရာနိုင်ငံတော်ရဲ့ကျေးဇူးခံကျေးဇူးစားမဟုတ်တော်ညာလဲဘယင်မနဲ့စေတုတ္တရာနိုင်ငံအပေါ်မှာမြစ်တာစေတနာထကအသက်နဲ့လေးပြီးအကာအကွယ်ပေးခဲ့ကြတဲ့ကျော်စာနဲ့တကွတော်တင်သားပေါင်းတို့ကိုလည်းဒီကနေ့ကစပြီးတော်တင်သားဘဝမှလွတ်စေကျွတ်စေဘယင်မရဲ့စစ်သူကြီးနဲ့စစ်တီတော်များအဖြစ်ဘယင်မမြောက်စားတော်မူမည်စနာဒီဝီဘယင်မသည်ရှင်းချက်သည့်အိန္ဒြေဖြစ်တိတိခန့်ခန့်ကြီးမိန်ကြားလိုက်ပြီးရာတော်ရင်သားများနှင့်တကွဘယင်မဤစစ်တီတော်များမှအတိုင်းမသိဝမ်းမြောက်ဝမ်းသာဖြစ်ကစနာဒီဝီပြင်မတတ်တော်ရကြောရှိပါစေစေတုတ်ဒရာနိုင်ငံတော်ကြီးကဘာတီ၍တည်တံ့ခံရပါစေဟူ၍တခဲနှင့်ကျွေးကြော်လိုက်သည့်အတမ်းမှာတတော်လုံးတိတ်တိတ်တုံ၍သွားပြီသည်စေတုတ်ဒရာနိုင်ငံတော်နှင့်တကွစနာဒီဝီပြင်မဘောတွင်တစ္ဆာရှိစွာဖြင့်အသက်ကိုပဓာနမထားပဲသူတနုဘီယုတ်ဤရံကိုတွန်းလှန်ဖြိုဖျက်ခဲ့သောရဲဘော်ရဲဘက်အပေါင်းတို့သူတနုဘီယုတ်ဤလက်တွင်သို့ကြလူဆဲဆဲဖြစ်နေသောဆန္ဒဒေဝီဘီမအားရံသူလက်တွင်မှယခုလိုအချိန်မီကဲတင်လိုက်သည့်အတွက်ဘီမကိုစားကျေးဇူးဥပကာရတင်ရှိကြောင်းပြောကြားလိုက်ပါသည်တို့ရာတွင်သူတနုဘီယုတ်နှင့်တစ္ဆဖောက်ခတ္တရာမျိုးစားကြီးတို့လွတ်မြောက်သွားကြသဖြင့်သူတို့ဦးကိုဆက်လက်နှိမ်နှင်းဖို့တာဝန်ရှိသည်ကိုမမေ့ကြပါနှင့်။သူတို့နုဘရင်ယုတ်ဤစစ်တီတော်များမှအကြအဆုံးများစွာဖြင့်ဖျို့ဖျဲကစင့်ကရဲဖြစ်သွားပြီးဖြစ်တော်လဲသူတို့နုဘရင်ယုတ်ရှိနေသည်တမျှအနည်းငယ်ကင်းရှင်းသွားပြီးဟုမယူဆနိုင်ပါ။ယခုလိုဖျို့ဖျဲဖြစ်နေချိန်မှာသူတို့နုဘရင်နှင့်တစ္ဆဖောက်ခတ္တရာမျိုးစားကြီးအားတဝနနိုင်ငံဘက်သို့ပြန်မပြေးနိုင်အောင်လမ်းမြပိတ်ဆို့ထားပြီးအရှင်ရရအတေရရဖန်စီဖို့အရေးကြီးသည်ကိုတတိမမေ့ကြနှင့်ဘုန်နနာဤကြည်လင်ပြသားသည့်အတန်ဝါကြီးသည်တုတ္တနုဘတ်တော်သားအားအနိုင်ရလိုက်သဖြင့်အောင်ပွဲခံကားအောင်တန်ကျွရွနေကြသည့်စစ်တီတော်ရဲမဲ့ဘုရားများ၏အတန်ကိုဖောက်ထွင်းထပ်ပေါ်လာသည့်နှင့်တပြိုင်နက်အောင်တန်ကျွရွနေသူများ၏အတန်မှမိကိုရင်နှစ်တက်လိုက်သလိုတိတ်ဆိတ်ငြိမ်သက်သွားပြီသည်ဆရာပြောတာမှန်ပါတယ်တူတနုရှိနေသေးတမျှရမအေးသေးဘူးတူတနုကိုမိအောင်ဖမ်းဖို့အရေးကြီးတယ်ကျော်စာကထောက်ခံလိုက်ပြီးတူတနုဘရင်ရုပ်ကိုဖိနဲ့ဝိုင်းမယ်အလာဝကကအောင်မြင်သောတန်ဖြစ်အတန်တိုင်ပေးလိုက်သည်ဒီနဲ့ဝိုင်းမယ်ရဲဘော်ရဲဘက်များကညာတန်ပြန်ပေးလိုက်သည်ဖိနဲ့ဖမ်းမယ်ဒီနဲ့ဖမ်းမယ်ညီစင်နော်အေးပြင်အေးမရဘူးလားအေးဖျားငုတ်တို့တို့ဝိုင်းရှိစစ်တီတော်များဤ
ညာတမတတော်လုံးပဲ့တင်ထရွေသွားပြီရဲဘော်ရဲဘက်အပေါင်းတို့တူတနုကိုမိအောင်ဖမ်းဖို့အစီအစဉ်ရေးဆဲကြရမယ်ဒီတော်တွင်ဘုရင်မရဲ့လုံခြုံရေးအတွက်ရဲအောင်မျိုးသားကြီးဦးစီးတဲ့စစ်တီတော်များကဘုရင်မကိုစောင့်ကြပ်ပြီးနန်းတော်ရောက်အမြန်ဆုံးချီတက်ရမယ်ဘုနနာကအမိန်ပေးသည့်လေးတန်းဖြစ်ပြောလိုက်သည်ဘုရင်မတယောက်တည်းနန်းတော်ကိုမပြတ်နိုင်ဘူးမောင်ယူပကိုတိုင်ဘုရင်မကိုစောင့်ကြပ်ပြီးလိုက်ပို့ရမယ်စနာဒီဝီပြင်မာကဘုနနာအားအကြက်ကင်လိုက်သည်ကျွန်တော်လိုက်လို့မဖြစ်သေးဘူးခုလိုဖျော်ဖျဲဖြစ်နေတဲ့အချိန်မှာတူတနုကိုတူဝနနိုင်ငံမပြောင်းနိုင်အောင်လမ်းတွေပိတ်ဆို့ပြီးအမိဖမ်းဖို့တာဝန်ရှိသေးတယ်တူတနုကိုလက်ရဖမ်းဖို့ဘီမရဲ့စစ်တီတော်တွေရှိပါတယ်ဒီတာဝန်ကိုစစ်တူကြီးဖနကကိုလွှဲလိုက်ပါမောင်ယူပတညလုံးမအိပ်ရသေးဘူးမဟုတ်လားဘီမနဲ့အတူတူလမ်းတော်ကိုပြန်လိုက်ခဲ့ပြီးအနားယုံမှပေါ့ဘီမသာအေးအေးချမ်းချမ်းအိပ်ဆက်ပြီးအနားယူပါကျွန်တော်အနေနဲ့အနားယူလို့မဖြစ်သေးဘူးအချိန်နှောင်းသွားရင်တွတ်တွနုလက်သွားမှာဆိုရတယ်မိကျွေးမိကြံဆိုတာမထားစကောင်းဘူးဘုနနာကပြန်ပြောလိုက်ပြီးရှင်မလိုက်နိုင်ရင်ဘီမလည်းမပြန်ဘူးစန္ဒာဒီဝီပြမသည်ဘုနနာအပါမမခွာပဲပိကက်ကက်လုံရင်ပြောလိုက်ပြီးကျွန်တော်လိုက်လို့မဖြစ်သေးလို့ပြောနေတာပါအခုလိုအခွင့်ကောင်းရတော့တွတ်တွနုကိုမိအောင်ဖမ်းနိုင်မှသူ့ရန်ကိုလွယ်လွယ်နဲ့နှိမ်နှင်းနိုင်မှာမဟုတ်လားဘီမသာစိတ်အေးအေးပြန်မှာခုကျွန်တော်ပြောနေတာဟာဘီမနဲ့စေတုဒ္ဒရာနိုင်ငံတော်ရဲ့အကျိုးအတွက်ဘီမရဲ့ဒုတိယတက်တော်ရှိအမတ်ကြီးဖြစ်ပြောနေတာပါဘုန်နာကဖြောင်းဖြား၍နေပေသည်ဒီလိုဆိုရင်ကောင်းပါပြီဘီမပြန်ပါမယ်နှစ်ဖြန်မနဲ့ညီလာခံမှာတက်တော်ရှိအမတ်ကြီးကိုယူပကိုဘီမစောင့်မြော်နေပါမယ်ဘီမရဲ့တက်တော်ရှိအမတ်ကြီးကိုယူပအကြံစီအောင်မြင်ပါစေလို့ဘီမဆုတောင်းပါတယ်ပြောပြောဆိုဆိုဘီမသည်ရဲအောင်မျိုးသားကြီးဦးစီလာသည့်စစ်တီဘိုးဘိုးပါများချက်ရံကလင်းတို့စီတို့တွေ့ရွေ့ချစ်တက်သွားသည်ကိုဘုန်နနသည်မျက်စိတဆုံးကြည့်၍ကြည့်ရခဲ့ပေသည်စစ်တူကြီးဘဏကဘုန်နနကလမ်းခေါ်လိုက်သဖြင့်စစ်တူကြီးဘဏကသည်ဘုန်နနအနီးသို့ချင်းကပ်လာပေသည်စစ်တူကြီးရဲ့နေသားစစ်တပ်တွေကိုတွတ်တွနုပြပောက်မရှိအောင်တူနာနဲ့စေတုဒ္ဒရာနေသားဒေတာမှာရှိတဲ့ထွက်ပေါက်တွေကိုပိတ်ဆို့ထားဖို့နေရာချထားပါကျော်စာတို့လူစုကတော့တူတနုရဲ့ပေါင်းပါတွေအင်းစင်မြိုင်တော်ထက်နဲ့ဝင်ပြီးမခိုလုံနိုင်အောင်တာစီပိတ်ဆို့ထားဖို့တာဝန်ယူရမယ်ဖီယိုဖီးရဲ့ထွက်ပြေးနေတဲ့တူတနုရဲ့စစ်တီတော်တွေကိုလက်ရဖမ်းလို့ရသမျှလက်ရဖမ်းဆီးရမယ်မလွဲမရှောင်သာတိုက်ပွဲဆင်ကြရမယ်အလဝကရဲ့ကျော်စီရရဲ့နေမျိုးရဲ့ရဲဘော်၃ယောက်ကဆရာနဲ့အတူတူလိုက်ခဲ့ကြတူတနုကိုမတွေ့တွေ့အောင်ရှာပြီးအပီးပိုင်တုတ်တင်ရှင်းလင်းကြမယ်။ကဲဆရာပြောတာကိုအားလုံးမှတ်မိကြရဲ့လား။ဘုန်နနာကအစီအစဉ်များချမှတ်ပေးလိုက်ပြီးအားလုံးမှတ်သားမိပါတယ်။ဘုန်နနာဤတပည့်များကတခဲနဲ့ဖြည့်ဆူလိုက်ကြသည်။ကဲဆရာချထားတဲ့အစီအစဉ်တိုင်းမဆိုင်မတော့ပဲဆောင်ရွက်ကြပြီးတော့ဘုန်နနာကအမိန်ပေးလိုက်ရာစစ်တူကြီးဘဏကသည်မိမိ၏စစ်တီတော်များအားစေတုဒ္ဒရာနှင့်တူဝနနိုင်ငံဆက်ကြရှိတောင်ကြားလက်မှတ်များကိုပိတ်ဆို့ထားရင်လူစုခွဲပြီးနေရာချထားလိုက်ပြီးလျှင်လူတစုကိုစစ်တူကြီးဘဏကကိုတိုင်ခေါင်းဆောင်ကတေလာဂိရိတောင်ချင်းရင်ပတ်သို့ချီတက်သွားကြပေသည်ကျော်စာနှင့်တော်တင်သားများမှလည်းဘုန်နန္ဒအားအလေးပြုပြီးအင်းစင်မြိုင်တော်တန်ဘက်သို့ဒရကျန်းချီတက်သွားကြပြီးရာဘုန်နန္ဒနှင့်ရဲဘော်ရဲဘက်သုံးဦးသာဖျားငုတ်တို့အတွင်တွင်ကြံ့ရစ်ခဲ့ပေသည်တပည့်တို့စေတုဒ္ဒရာနိုင်ငံကိုဆရာဘာကြောင့်ရောက်လာရလဲဆိုတာတပည့်တို့ကိုဒီနေ့ညအလုံးဖွင့်ပြောတော့မယ်။ဘုနနာကနှီးတန်းပြုတ်လိုက်ရာအလုံးအယုံဆိုင်ပြီးနားထောင်ပေးကြပေသည်။ဒီနေ့ညဖြစ်စေမျက်ဖြင့်မနေ့ဖြစ်စေသူတနုကိုမတွေ့တွေ့အောင်ရှာပြီးသူတေကိုတေတိုက်ပွဲဆင်ကြရတော့မယ်။ဒီတိုက်ပွဲမှာဆရာကိုတိုင်အသက်ပေးပြီးတိုက်ခိုက်ရမှာမို့လို့တပည့်တို့ကိုမှားကြားစရာရှိတာတွေမှားခဲ့မယ်။ဆရာနဲ့ဆရာတပည့်ကိုယောက်ကိုတိဟရာဇာဘီရင်ကြီးဖန်စီရမိသွားတာကိုတပည့်တို့မမိစားသေးတယ်မဟုတ်လားဘုန်နနာကမိကွန်းထုတ်လိုက်သည်ဟုတ်ကဲ့မမိပါတယ်တိဟရာဇာဘီရင်ကြီးကဆရာတို့ကိုတဖုံတွေဆိုပြီးတယောက်မကျန်းကျိုးပြတ်တဖို့အမိန့်တော်ချမှတ်ခဲ့တယ်ဒါပေမဲ့ဆရာကိုမဟာဘောဂဘီရင်ရဲ့သားတော်ဖြစ်ကြောင်းသိတဲ့အခါမှာစိတ်ပြောင်းသွားပြီးသူနဲ့သူ့နိုင်ငံရဲ့အကျိုးအတွက်ဆရာကိုလက်ကင်တော့အဖြစ်အသုံးပြုဖို့အကြံစီရလာပုံရတယ်တိဟရာဇာဘီရင်ကြီးရဲ့ရွေချက်ကတူဝနနိုင်ငံရဲ့စေတုဒ္ဒရာနိုင်ငံရဲ့တာယာရွှေပြည်နိုင်ငံရဲ့နိုင်ငံသုံးနိုင်ငံဟာလူမျိုးချင်းလဲတူတယ်။အယူဝါဒချင်းလဲတူတယ်။ယဉ်ကျေးမှုချင်းလဲတူတယ်။ဒါကြောင့်ဒီသုံးနိုင်ငံကိုတနိုင်ငံနဲ့ဖြစ်အောင်ပေါင်းစည်းနိုင်မယ်ဆိုရင်အင်မတန်တကူးအင်အားကြီးမားတဲ့နိုင်ငံကြီးဖြစ်လာနိုင်တယ်။ဒ
ီလိုအင်အားကြီးမားမှလည်းနိုင်ငံကြီးတွေကယူတီလေးစားလာမယ်။ဒါကြောင့်သုံးနိုင်ငံကိုတနိုင်ငံလေးဖြစ်လာအောင်လုပ်ဖို့အကြံရွယ်ရှိတယ်။ဘူနန်နာကရှင်းလိုက်သည်ဒီနေ့ကတော့အကောင်းသားပဲခုလိုတူတလူငါတမင်းအဆိုးနေကြမယ့်အစားအားလုံးတညီတညွတ်တဲ့စီစီလုံးလုံးရှိကြရင်အိန္ဒိယနိုင်ငံကြီးတွေကအလိုလိုယူတည်လာမှာပေါ့ခုဆိုရင်သုံးနိုင်ငံစလုံးကိုဘယ်အိန္ဒိယနိုင်ငံကမှမယူတည်ဘူးဒီထဲမှာအချင်းချင်းအာဏာလုနေကြသေးတယ်မဟုတ်လားကျော်စရာကဝင်ပြီးထောက်လိုက်ပြီအင်းလီမင်းပြောတာကတော့ဟုတ်ပါတယ်ဒါပေမဲ့ဒီသုံးနိုင်ငံကိုတနိုင်ငံနဲ့ဖြစ်အောင်လုပ်နိုင်ရင်တရားရစာပြင်းကြီးဟာခုထက်တုံးဆမကတကိုးကြီးလာမယ်မဟုတ်လားသူ့ရွေချက်ကသူ့တကိုးကြီးဖို့ရွေချက်ပဲဒီရွေချက်ကိုအောင်မြင်ဖို့သူဝနနိုင်ငံနဲ့စေတုတ်တော်နိုင်ငံကိုတိမ့်ပိုက်နိုင်မှာဖြစ်မယ်သူဝနနိုင်ငံသူတနုဘရင်ကိုတော့တရားရစာပြင်းကြီးကယွန်းလဲယွန်းနဲ့မုံလဲမုံနဲ့ဆန္နာဒေဝီဘရင်မကိုတော့စစ်တီတော်အင်အားကြီးမာပြီးဘရင်မကိုတိုင်ကလည်းသာထက်တဲ့အတွက်ကြောင့်ကြောက်လဲကြောက်တယ်ယွန်းလဲယွန်းနေဆရာကိုလက်ကင်တုံးဖြစ်အတုံးဖြစ်ပုံကိုရှင်းပြပါဦးကျော်စရာကမေးလိုက်ပြန်သည်ဆရာကိုကျွတ်ထန်ပေးခန်းဤဘီရင်ကြီးကသူ့ပါးကိုခေါ်တော်မူတယ်ပြီးတော့ဘာပြောတယ်လဲဆိုရင်မောင်ယူပဟာစကားအရာမှလဲကျွဲတယ်ပြည့်ရဝီဝတ်အရာမှလဲတော်တယ်ဒီတော့ကဆနာဒေဝီဘီရင်မကိုမောင်ယူပကိုတိုင်နှလုံးရင်နဲ့ဖြစ်စေလက်ယုံရင်နဲ့ဖြစ်စေလက်ရဖန်စီပြီးအတေရရအရှင်ရရဘီရင်မင်းမြတ်ရဲ့ရှေ့တော်ရောက်ဆက်တရမယ်။အဲ့ဒီလိုဆက်တနိုင်ရင်မောင်ယူပနဲ့တကွာမောင်ယူပရဲ့တပည့်ကိုဦးကိုပါအသက်ပေးမှချမ်းသာခွင့်ပေးမယ်။အင်ဂျင်မြိုင်တောထဲမှာရှိတဲ့တောတင်းသားမှန်သမျှကိုလူငယ်ချမ်းသာခွင့်ပေးမယ်။ဒါတွေမကသေးဘူး။မောင်ယူပကိုတူဝနနိုင်ငံရဲ့ဘီရင်ဖြစ်ရောက်အောင်ဘီရင်မင်းမြတ်ကကူညီတော်မူမယ်လို့အမိန့်တော်ရှိခဲ့တယ်။တေဆိုရဲစားပါလား။ဒီတော့ကဆရာကဘလို့ပြပြောလိုက်တယ်လေ။အလောကကဝင်းထောက်လိုက်သည်ဆရာကမဖြစ်နိုင်တာကိုခိုင်းရမလားဆိုပြီးအယပါယရီချလိုက်တာပေါ့ဒီတော့ကဘီရင်ကြီးကဆရာကိုဒေတာဆောင်ခေါ်သွားပြီးကျိုးစင်မောမလယ်ပင်ကျိုးကွင်းဆွတ်ထားတဲ့ဆရာတပည့်ကိုရောက်ကိုနှညှို့ထုတ်ပြတယ်ဘီရင်မင်းမြတ်ရဲ့အမိန့်တော်တိုင်းတာဝန်မထမ်းရွက်နိုင်ဘူးဆိုရင်မောင်မင်းနဲ့တပည့်ကိုကိုမောင်မင်းရဲ့မျက်စိအောက်မှာကြိုးပီးပြီးတက်ရလိမ့်မယ်မောင်မင်းကိုလည်းမတိမရှင်နှိပ်စက်ပြီးမှတတိတိတက်ရလိမ့်မယ်လို့ဘီရင်မြတ်မြတ်ကအမိန့်တော်မှတ်လိုက်တယ်။ဒါကြောင့်ဆရာလည်းဖြစ်ချင်ရဖြစ်ဆိုပြီးဆရာအသက်နဲ့တပည့်ကိုရောက်ရဲ့အသက်ကိုလဲဖို့ဆုံးဖြတ်ချက်ချပြီးဘီရင်မြတ်မြတ်ရဲ့အမိန့်တော်အတိုင်းလိုက်နာဆောင်ရွက်ပေးပါမယ်လို့ဂတိပေးပြီးထွက်ခဲ့တာပဲ။ဘုန်းနနာကရှင်းပြလိုက်ပြီးဆရာပေးခဲ့တဲ့ဂတိအတိုင်းဆန္ဒဒေဝီဘီမတ်ကိုတိဟယာစာဘီရင်ကြီးရဲ့လက်ကိုဝါကွက်အပ်ရမလို့ဖြစ်နေတာပေါ့။ဒီလိုဆိုရင်ဖြစ်နိုင်မှာလား။ဆနာဒေဝီဘီရင်မကဆရာအပေါ်မှာတကယ်မြတ်တာရှိနေပြီမဟုတ်လားဒီလိုဆိုရင်ရှေ့ကိုဘာဆက်လုပ်ကြမလဲနေမျိုးကဝင်ပြီးပြောလိုက်ပြန်နေရှေ့ကိုဘာဆက်လုပ်ရမလဲဆိုရင်ပထမဆုံးတူတနုရဲ့ရန်ကိုအပီးအပိုင်းတုတ်တင်ရှင်းလင်းပြရမယ်တူတနုရဲ့ရန်ကိုရှင်းလင်းတုတ်တင်ရင်ဆရာကြဆုံးသွားရင်ပြဿနာအလုံးရှင်းသွားမှာပဲဘုန်းနနာကအန်ကျိတ်ရင်ပြောလိုက်သည်ဆရာကလေနမိတ်မရှိနမမရှိရဲ့စကားတွေပြောမနေစမ်းမနဲ့ဆရာမသိနိုင်ပါဘူးဒီတိုက်ပွဲမှာဆရာမသိပေမဲ့ဆရာတပည့်ကိုဦးရဲ့အသက်ကိုရွေးယူဖို့ဆရာကိုတိုင်တရားရစာဘီရင်ကြီးစီသွားပြီးတပည့်ကိုရောက်အသက်နဲ့ဆရာအသက်ကိုလဲရမှာပဲဆရာလူကိုပြောရမယ်ဆိုရင်တွတ်တနုကိုနှိမ်နှင်းရင်ကြာဆုံးသွားတာကပိုပြီးညက်လိမ့်မယ်လို့ယူဆထားတယ်ဒါကြောင့်ဒီတချီတော့လူများများအသိမခံတော့ပဲတွတ်တနုမပြေးနိုင်အောင်ဝိုင်းထားပြီးဆရာနဲ့တွတ်တနုနဲ့စီစဉ်တိုက်ဖို့ဆုံးဖြတ်ထားတယ်အိုးဆရာကလေဘာဖြစ်လို့အသေးခမီးတိုက်ရမှာလဲကျွန်တော်တို့တတွေရှိသားပဲပြီးတော့တရားရစာပြင်းကြီးထမဆရာဂတိခံလာခဲ့တဲ့ဇကားတွေကိုစနာဒီဝီဘီမတ်တည်ရင်ဘီမတ်ကိုတိုင်တရားရစာပြင်းကြီးစီသွားပြီးဆရာတပည့်လေးလွတ်ရလွတ်ကြောင်းကြံစီပါလိမ့်မယ်ကျော်စရာကပြောလိုက်သည်အိုးမဖြစ်နိုင်တာပဲပြီးတော့ဂတိဟာဂတိပဲဆရာအကြောင်းကိုတပည့်တို့သိကြတယ်မဟုတ်လားလူသားအသေးခံခြင်းခံမဲဂတိကိုတော့ဘယ်တော့မှမဖြစ်ဘူးဘုန်းနနာကပြန်ပြောလိုက်ရာတပည့်သုံးစလုံးရဲ့မျက်နှာမှာညှို့ငယ်၍တွားကြပေသည်။ဘာပဲဖြစ်ဖြစ်ကျွန်တော်တို့အသက်ရှင်နေသမျှဆရာမတည်စေရဘူး။ဆရာတပည့်ကိုရောက်အတွက်ကျွန်တော်တို့အတီခမီးဘီရင်ကြီးလက်ကလူယူမယ်။ဒီလိုဆိုရင်ဆရာဂတိဟာအလကားဖြစ်သွားမှာပေါ့။ကဲကဲနောင်ရေးအတွက်နောက်မှတွေးပြီးလောလောဆယ်ရေးအတွက်လောက်ဆရာရှိတာလောက်ကြရအောင်။တူတူနုထွက်ပြေးတဲ့ဘက်ကို
မျောမှန်ပြီးလိုက်ကြအောင်ဆိုဘူနနာသည်ပျော့ပျော့ဆူဆူရဲဘော်သုံးနှစ်အတူတိလခိရီတောင်ချီရင်စီသို့ဦးတည်ပြီးထွက်လာခဲ့ကြပေသည်ရာသာယာနှင့်တီလာဂီရီတောင်ချင်းရင်ကြရှိဆန်ဆောင်ကလေးဘတ်သို့ရောက်သောအခါတညလုံးအိပ်ပြတ်ထားသည့်ဖူနနာနှင့်အဖော်များသည်မြင်းများကိုရေတရင်ဆန်ဆောင်ထဲသို့စင်၍ရေမိုးချွတ်ကြပြီးလျှင်ယမနေ့ကတူတနုဘရင်စခန်းချခဲ့သည့်တစ်ခတ်တဲနှင့်ရှိရာသို့ဦးတည်ပြီးလာခဲ့ကြပေသည်အချိန်မှာနေထွက်စဖြစ်၍တတော်လုံးကျိငှက်တန်ဖြင့်စူညံလျက်ရှိပေသည်ဟောဟူမာကြည့်စမ်းလူတယောက်ဘယ်ကိုသွားမလို့လဲမပြောတတ်ဘူးသူ့ကိုမေးကြည့်ရင်တတင်းကောင်းရလိမ့်မယ်ကဲကဲလာကြဒီလူကိုမြင်အောင်လိုက်ကြစို့ဘုန်းနနာသည်တောင်ပလန်းတွင်တရွတ်ရွတ်သွားနေသောလူတယောက်ကိုမြင်လိုက်သဖြင့်ထိုသူကိုလက်ညှိုးညွှန်ပြရင်းပြောလိုက်ပြီးလျှင်တောင်ပလန်းကလေးအတိုင်းခတ်တုတ်တုတ်လိုက်လာကြပြီရှေးမှသွားသူသည်မြင်းခွာတံများကြသဖြင့်လက်ကြည့်လိုက်ရာဘုန်းနနာတို့လူတိုက်ဖြစ်နေသည်ကိုတွေ့ရသဖြင့်ဝမ်းသာအားရစီးကြိုလိုက်လေသည်ဆရာလေးကျွန်တော်တို့ကိုမှတ်မိတလားဘုန်းနနာကဝန္တာအားရနှုတ်ဆက်ရင်းမိလိုက်ပြီဆရာလေးဆိုသည်သည်ဘုန်းနနာအားအတန်ကြာမျက်မှောင်ကျုပ်ပြီးကြည့်နေရမှပြုံးညီလိုက်သည်တိပီတိပီတလောကနေချားမှာဓမြတိုက်ခိုင်ရာတော့ကဝင်ကူတဲ့ဘုန်းနနာမဟုတ်လားဟုတ်ပါတယ်နန္ဒဆိုတာကျွန်တော်ပါအချိန်မတော်ဆရာလေးဘေကလာပြီးဘေကိုသွားမလို့လေရာသာရွာကလေးကိုတွတ်တနုနဲ့သူ့ရဲ့ဖက်တော်သားတွေဝင်မေသွားလို့ခလေးနဲ့မိန်းမတွေလူရကျွတ်ရလိုက်ပို့ပြီးပြန်လာတာပါဆရာလေးညီခံဥပညာကပြန်ပြောလိုက်ပြီးတွတ်တနုကိုတိုင်ပါတလားဘုန်းနနာကမေးလိုက်ပြန်သည်သူကိုတိုင်ရှေ့ဆောင်မိလာတာကိုမြင်လိုက်တယ်သူ့နောက်မှာစစ်တီတော်ဘယ်နှယောက်ပါပါတလဲမြ мян ဆဆမပါဘူး20အစိတ်လောက်ပဲရှိလိမ့်မယ်ထင်တယ်ရွာတွေကဖိုးရွာစားလို့လူတိုက်မခုခံဘူးလားခုခံလို့တူတနုဘတ်တော်သားတွေတော်တော်များများကြာဆုံးသွားတယ်။ဒါပေကိုအခဲမစီဖြစ်ပြီးဖိုးရစာရဲ့သမီးကိုအတင်းဆဲခေါ်သွားကြတယ်။ဖိုးရစာရဲ့သမီးဟုတ်လား။ညီမျိုးကမေးလိုက်သည်။ဟုတ်ပါတယ်။ဖိုးရစာရဲ့သမီးယူဇနာကိုဆွဲခေါ်သွားကြတယ်။ဥပညာကပြန်ပြောလိုက်သည်။သူအခုဘယ်ဘက်ကိုထွက်သွားကြတယ်လဲ။ဘုန်းနနာကမေးလိုက်ပြန်သည်။ကုန်းတက်ရွာဘက်ကိုထွက်သွားကြတယ်လို့ရာသူရာသားတွေပြောတာပဲ။ဒါဖြစ်ကုန်းနဲ့ရွာဘက်ကိုအမိလိုက်မှာပဲကဲလာသွားကြမယ်ဆရာလေးကရှေ့ကလမ်းပြပါဘုန်းနနာသည်ပြောပြောဆူဆူဆရာလေးဥပညာအားရှေ့မှလမ်းပြစေပြီးတပည့်သုံးနှစ်တူနောက်မှထက်ချက်မကွာလိုက်လာကြပြီဟိုရှေ့ကရွာကလေးတရွာမဟုတ်လားဒီရွာကိုဘာရွာခေါ်တယ်လဲဘုန်းနနာသည်မိကိုတလူလူတဲကလေးကိုညွန်ပြရင်းမေးလိုက်သည်ကုန်းနဲ့ရွာလို့ခေါ်ပါတယ်ဒီရွာကလေးကိုဘုန်းနနာမြင်နေပြီလားဆရာလေးနဲ့ဘုန်းနနာနဲ့ပထမဆုံးတွေ့ကြကဒီရွာကလေးနားမှာပေါ့ဘုန်းနနာနဲ့ဆရာလေးတွေ့တဲ့နေရာဟာဟော့ဟူကတော်ရန်ကလေးပေါ့ဆရာလေးညီခံဥပညာသည်တော်ရန်ကလေးကိုညွှန်ပြရင်းပြောလိုက်သည်ဟုတ်သားပဲခုမှမမိတယ်ဒီလန်ကလေးတိုင်းသွားရင်ဒီရွာကလေးကိုရောက်တယ်မဟုတ်လားဘုန်းနနာကမေးလိုက်ပြန်သည်ရောက်တာပေါ့ဒီလိုဆိုရင်ရွာကိုရောက်အောင်မြင်သွားကြရင်ကောင်းမယ်တူတနုဟာဒီလန်တိုင်းသွားလာတယ်ဆိုရင်ဒီရွာကလေးကိုဖြတ်ကျော်သွားရမှာတည်ကြတယ်ရွာသားတွေကိုမေးကြည့်ရင်သူတို့ဖေးသွားတယ်ဆိုတာသိရမှာပဲဘုန်းနနာသည်ပျော့ပျော့ဆူဆူမြင်းကိုကျိန်တို့ပြီးရွာကလေးရှိရာသို့ဒုံဆိုင်လာခဲ့ပြီသည်ရွာအဝင်သို့မရောက်မီတော်တန်ကလေးအယောက်တွင်တစ်ပင်ကြီးတစ်ပင်အောက်တွင်မိမတယောက်မျက်နာကိုလဝါနှစ်အုပ်ပြီးငွေယူနေတီကိုမြင်ရသဖြင့်ဥပညာသည်အစိုးရမိမနီသို့ချင်းကပ်သွားပြီသည်ဒေါခိမပါလားဘာဖြစ်လို့ဒီတော်ထန်းနဲ့တယောက်ထင်းငုံနေရတာလဲဥပညာရဲ့အတန်ကိုကြားရတော့အခါအဆိုပါမြို့သမီးကြီးသည်လက်ဝါးကိုဖိရှားလိုက်ပြီးဥပညာအားလှမ်းကြည့်လိုက်သည်ဟင်ဆရာပါလားဆရာလေးဆရာလေးကျမတို့ကိုမခဲနိုင်တော့ဘူးလားဟိုမှာကြည်စမ်းမအောင်ဆရာလေးရဲ့ကျမဖြစ်ကျမရဲ့ခင်မောဖြစ်ရင်ကိုမစီရတော့ဘူးဒေါခိမမြည်ရှိမြို့သမီးကြီးသည်ဥပညာ၏ခြေလုံးကိုပြစ်ဖက်ရင်းတစ်ပင်ဘောတို့အညိုထုတ်ပြလိုက်သဖြင့်တစ်ပင်ဘောတို့လမ်းကြည့်လိုက်ရာတစ်ကိုင်းတစ်ကိုင်းတွင်လေပင်ကျူတက်လက်နှင့်တေဆုံးနေသောယောက်ျားတဦးကိုမြင်ရသဖြင့်ဥပညာနှင့်တကွဘုန်းနန္ဒတို့လူစုမှစိတ်ထဲတွင်အတော်ထိခိုက်သွားပုံရပေသည်ဒါဘသူလက်ချက်လဲဘသူလက်ချက်လဲလို့မင်းညီဘူးလို့သိသလားတူတနုဘရင်ရုံနဲ့တူတပည့်တွေရဲ့လက်ချက်ပေါ်ဆရာလေးရဲ့ဒေါခင်မာတီရဲ့ရည်တုံရင်ပြန်ပြောလိုက်သည်ဘေပုံပင်ကြီးဖြစ်ကြတာလေဆိုတာပြောပြစမ်းမအောင်ဘုန်းနနာကထပ်မိလိုက်ပြီခက်စောစောကတူတနုဘရင်နဲ့
သူ့လက်ဆွဲတော်6ယောက်ကျမတို့ရွာထဲကိုဝင်လာတယ်။ရွာသားတွေကရွာထဲကိုဝင်ခွင့်မပေးဘဲဝိုင်းခုခံကြတယ်။ဒါပေမဲ့သူတို့ရဲ့စစ်တီတော်တွေကစည်ရဲစည်ရာပိုပြီးကျွမ်းကျင်တဲ့အတွက်ရွာသားတွေကိုတိုက်လို့ရွာသားတယောက်ကြာဆုံးသွားတယ်။အဲ့ဒီအချိန်မှာရွာရင်းမှာရှိတဲ့မိမနဲ့ကလေးတွေရွာပြင်ကိုထွက်ပြေးကြပြီးတောထဲမှာပုန်းနေကြတယ်။သူတို့နုနဲ့သူ့အဖော်6ယောက်ကကျမတို့ရဲ့တဲထဲကိုဝင်လာပြီးစားနပ်ရိက္ခာတောက်နေ။ကျမကသူတို့ရဲ့အလိုလိုက်ပြီးလေတော့တဲ့ဆင်းရင်စားဖို့ဆော့ဆော့စီစီထပြီးပေါင်ထားတဲ့ကောင်းညင်မုံနဲ့ငါးကြော်ကိုချပြီးကျွေးလိုက်တယ်။သူတနူကငါးကြော်ကိုမစားချင်ဘူးစက်သားနဲ့အရက်ရှာခဲ့ဆိုလို့ကျမယောက်ျားကစက်သားနဲ့အရက်ရှာပေးရတယ်။စက်ရှာလို့ရပြန်တော့မိခင်ခိုင်းပြီးမိခင်နာကြာရမလားဆိုပြီးဆဲလာဆိုလာလက်သေးတယ်။ဒေါခင်မကတရှုံပြုံငိုရင်းရှင်းပြနေပေသည်။နောက်တော့ဘလို့ဖြစ်တယ်လေဘူနန္နာကမိလိုက်ပြန်နီစက်နဲ့အရက်ကိုမြည်လို့အားရတော့တူတူလူပြင်းကကျမရဲ့ခင်မွန်းကိုခေါ်ပြီးငါဘသူလဲဆိုတာတည်တလားမေးတယ်ကျမရဲ့ယောက်ျားကအရှင်တူတူနုမဟုတ်လားလို့ပြန်ပြောလိုက်တော့တူတူနုကမျက်လုံးမျက်စံပြူးနဲ့ပြန်ကြည့်တယ်ပြီးတော့ငါဘသူလဲဆိုတာတည်တယ်လူမှန်သမျှဒီတိုင်းထားခဲ့လို့မဖြစ်ဘူးလက်စတုံးစီရင်ပစ်ခဲ့မှမယ်လို့တူတူနုပါစက်ကဖွင့်ဟလိုက်တာနဲ့တပြိုင်နက်သူ့လက်ဆွဲတော်တွေကကျမရဲ့ခင်မုန်းကိုဝိုင်းဖန်ပြီးအပြင်ကိုထုတ်လာခဲ့တာပဲပြီးတော့ဟော့ဟိုတစ်ပင်ပေါ်မှာလေပင်ကျိုးကွင်းစပြီးတပစ်ခဲ့ကြတာပါပဲရှင်ဒေါခင်မအမည်ရှိအမျိုးသမီးကြီးကမျက်ရည်ဆက်လက်ဖြင့်ရှင်းပြနေပေသည်တူတနုတို့လူတိုက်ထဲမှာမင်းကလေးတစ်ယောက်ပါလာတာမတွေ့ဘူးလားနေမျိုးကကြားဖြတ်ပြီးမေးလိုက်သည်မင်းကလေးတစ်ယောက်ကိုကျိုးနဲ့တုတ်ခေါ်လာတာတွေ့တယ်ဘေရွာကဆွဲလာတယ်လဲဆိုတာတော့မပြောတတ်ဘူးမင်းကလေးခမလေးကြော်အားပို့ပြီးညနာတောင်တွေ့မရှိရှာဘူးဒေါခင်မကပြန်ပြောလိုက်ပြန်သည်ထိုခိုက်တွင်တူတနုနှင့်၎င်း၏ပတ်တော်သားများ၏ရန်ကိုကြောက်၍တော်ထက်တွင်ပေါအောင်နေကြသောမိမနှင့်ကလေးများသည်ဆရာလေးဥပညာကိုမြင်သဖြင့်အားတက်လာကပေါအောင်နေရာမှထွက်လာကြပြီးဆရာလေးဥပညာထံချင်းကပ်လာကြပေသည်ကဲဒီနေရာမှာကြကြနေလို့မဖြစ်ဘူးတူတနုကိုအမိလိုက်ရအောင်မေဘူနန္ဒာသည်ပြပြဆူဆူရွာကလေးပတ်တို့ချစ်တက်သွားပြရာဆရာလေးဥပညာဤနောက်မှမိမနှင့်ကလေးများသည်တတိတန်းကြီးလိုက်ပါလာခဲ့ကြပြီသည်မကြမီလမ်းဆုံတစ်ခုသို့ရောက်၍လာကြပြရာထိုနေရာတွင်ခိတ္တာနာပြီးမြည်တိလန်းသို့လိုက်ရမည်ကိုတိုင်ပင်ကြပြီသည်မြည်တိလန်းသို့လိုက်ရမည်ဝေခွဲရမရပဲဖြစ်နေစဉ်မိမျိုးသည်လက်ရဘက်လမ်းဘေးတွင်တစုံတစ်ခုကိုမြင်လိုက်သဖြင့်ထိုနေရာသို့သွားပြီးမြင်းပေါ်မှာခုံဆင်းလိုက်ပြီးလျင်ထိုလမ်းဘေးတွင်ကျနေသည့်မိမစီဖနက်တစ်ဖက်ကိုကောက်ယူလိုက်သည်ဆရာဆရာဟောဒီမှာယူစနာရဲ့ဖနက်တစ်ဖက်ကျကျင်ခဲ့တယ်ဒါကိုကြည့်ခြင်းအဖြစ်တူတနုနဲ့အပေါင်းပါတွေဟာဒီလမ်းတိုင်းသွားတာဖြစ်ရမယ်နေမျိုးသည်မိမစီဖနက်တစ်ဖက်ကိုထောင်ပြရင်းပြောလိုက်သည်နေမျိုးပြောလိုက်သည့်စကားမှာယုတ်တိရှိသဖြင့်ဘူနန္ဒာသည်လက်ရဘက်လမ်းတိုင်းလိုက်ရန်ဆုံးဖြတ်ကအဖော်လေးဦးနှင့်အတူထိုလန်တိုင်းဒရကျန်းချီတက်ရလာကြပေသည်လန်ကလေးမှကျင်းတစ်ထက်ကျင်းလာပြီးမကြမီတောင်ချဘက်သို့ရောက်ရှိလာပေသည်ရှေးသို့လှဲ့မြော်ကြည့်လိုက်ရာမြင်းကိုစီနှင့်လူခုနှစ်ယောက်ကိုခက်လန်လန်တွင်မြင်ရပေသည်ဟိုမကြည့်ချင်သူတနုမဟုတ်လားကဲခက်တုတ်တုတ်လာကြအမိလိုက်ကြရအောင်ဘုန်းနန္ဒသည်ရှေးမှလူခုနှစ်ယောက်အနက်ရှေဆုံးမှမြင်းစီသွားသူအားလက်ညှိုးညွန်ပြကပြောလိုက်ပြီးလျင်မြင်းကိုတုံဆိုင်ပြီးတူတနုအဖော်များကိုမိအောင်လိုက်လာခဲ့ကြပေသည်နောက်မှမြင်းခွာတဲ့များကိုကြားတက်ဖြစ်တူတနုနှင့်အဖော်များနောက်တို့လှည့်ကြည့်ပေးရာဘုနန္ဒတို့လူတိုက်ကိုမြင်တဲ့ဖြစ်၎င်းတို့၏မြင်းများကိုစိန်တို့ကတုတ်ချစ်တင်ကြပေသည်တို့ရတွင်တောက်ကြားလန်းကလေးမှခြင်းမြောင်တဖြစ်စိတ်ထင်တိုင်းမပေါက်ဖဲဘုနန္ဒတို့လူတိုက်နှင့်တဖြည်းဖြည်းနှီးကပ်၍လာကြပေသည်ထို့အတော်တွင်တောင်စားလမ်းဘက်မှမြင်းတီတော်တယောက်သည်ချင်းမြောင်သောလမ်းကလေးကိုပိတ်ဆို့ပြီးရနေသည်ကိုတွေ့သဖြင့်သူတို့သည်ရှေတိုးရကောင်းနုနုနောက်ဆွေရကောင်းနုနုနှင့်အကြံအာ၍နေပေသည်ဘုန်းနန္ဒတို့လူတိုက်မှမူသူတို့နုနှင့်အဖော်များကိုမှီ၍လာပေသည်သူတို့နုနှင့်အဖော်များမှရှေတိုးတပူနောက်ဆုတ်လှဲတုံးဆိုသလိုဖြစ်နေသဖြင့်အခက်တွေ့နေတော့လေအင်းတွေမပြတ်ပင်ရက်ပြီးဘုန်းနန္ဒနဲ့အဖော်များကိုမျက်မှောင်ကျုပ်ပြီးကြည့်ရှုနေပေသည်တူတူနုဤအဖော်တယောက်မြင်းပေါ်တွင်လက်ပြန်စိုးတုပ်ပြီးခေါ်လာသောယူစနာကိုတွေ့ရပေသည်ယူစနာမှာညနာတွင်တွေ့မရှိတော့ဘဲဖြူဝဲဖြူပေါ်ဖြစ်နေသည်တာမကပျော့ခွေပြီးနေသည်ကိုတွေ့ရပေသည်ဟေ့မင်းတို့ဘသူတွေလဲဘာကိစ္စငါတို့နောက်ကိုလိုက်လာကြသလဲ
Tudunu Binga, Susha Zelando, Tempi, Punandaku, Lampi, Mila Bidi. This about Tudunu Bing Yo, Yopo, Laila Suda, Tibula Qua. Punanati, Tudunu Nito, Taure, Tinka Dian, Jolibi. Tudunu Bindi, Punana, Yamanzo B. Sisses a set, see you in the biddy. He, Lou, let's set the door, Mingo. Tudunu di, Punana a, Pomama candy, a muyapi, see him, Jamjolati, Nabatusura titla, Punandaga, Shinko be miladi, the tigre nimla qua, Sosoga, Nagu Zalu, Nadin and Tega, Quibi webby, Trabia gumhola, Dima, Mamianago, did it as a teaser, Punanaga, Cutiti, Jamjolati, Mimbitule, Mimianago, Nayinga, Mimipubabu, Nabatule sura teaching, Jobia mapo, Dima. Tudunu, Maha, the Talu Mahopu, Tuana Nanganogo, Somo Kede, Maha Boga Pinzi, Teudido Tado, Shupasura Nabe, Punanaka, and say Bibiolaya, Tudunu Bindi, Punana are sighting Niyama, Yena, Yume Tabidi, Shupasura Mingo, Ke, Minga Palotino, Nana Layla Yadale, Joseph. Toye Pacamerogo, Tissa Puppy. Lutzen, the chate, a new yoku, new chopu, lagidisura, may sami gula. Ke, sakashimine, the tishin, toke, seizen time, Punanadi, the shego sweato in your lady. Sia, sia, chusenago, did I make any do mala? Nimudi, Punanad nido, tinka labi, catudu biolaya, to do nudi, nimu biolati, dango, zalai tapi, fetzi lady. Pale, tika maligo, piano zello, laila zarala, tilo so ying. Tika Maligo, the roll up jambila, gay. Colozi or yay, Pianzaro, Tudunu Bindi, Husana are, Nimo de Micoladi, Lesuedo are, Lambulidi, Piambia mesuye, a shinoma binabu, a tebe bialime. Husana are, Nimo de Mijulado, Tudunu Lesuedo di, Piopio Susu, Kazama, Tamyango, Sweto Labi, Zawala ane, Memonido. Shusana Yishenwado, Tosani, a beauty, Nimuti, Kapiakaya, Pitabi, Shendu Lama, Tamyango, Mimi E, Tanane, Yatala Billy, Shusana go, do you like thee? Zen to the new battle danga uga, Nimu are, Shampu me a beauty, Alaga, Josiane, Siali Upinaruga, Tago Zipi, Wayne Handala ya, Show you ya yet, Pitabidi. To Kaidrin, Danza Langaligo, Pesobi, Shendido, Mindirodi, Punana Shiado. Jong Sai CP, Jerry Lakabidi, Tuduma, Tatumho, Situ Zip and Naka Pi Nidigo, Dria the Pi, Punanado Lutai, Atta Dabidi, Nimudi, Shusana, Pussy Dabi, Lepian Zumiago, Pibi Labili, Yanago, Lawapi, Yakabila Ya, Mazami, the Diari Labidi, Ke, Tudanu, the Dishin, Dabu Sertoli, Papillo Yapi Tinidale, Punanaga, Demadom Yana Tapi, Jolibi. Mean to keep your nidala, to keep your in lally, Tiniaga, Tixim Yangne, Hoshinago Dazame. Tudunu di, Tuananang and Obeto Yaa, Punenda a, Yako Lady. Me by Netego, Amalai Nambu, the Tishin, Sosoka Telakere, Quimpian Gutabi, Season Dazame. Punanadi, Tudunui a Zango di the Pi, Sido Rani Beto Pianya on Colady. Tudunu di, Shogdia, Pima Bidi Be Sinzani, Passes Lanirale. Mago, the lockdown of the la. To me up, Boma, she said the la. Gugu, Tima Zaro, Papillo, the lockdown of Yarali. Punanaga, Mackenzie, on your salady. Tilo soy and lally. Punanaga, to ye gang be dasa, sink her like beer. To the numa, Menienta dobe, Lalandai, Jamie la Keta beer, Mazami, down Zale and Lundo, Yalabidi. Gay, Diniama, season dizami. Means I didn't yago, me you. Punanadi, Katani Muya Pi, Jolibi, Sia, Sita Mataipane, Zubin Coat, Tungo Bamazan, Sia Sures Gatai, the Sapakuna Usalongo, Yopia, Sonoruba, Windai Piazzi, Alawagaga, Wimjolibi, Mindo Atani Zazama, Punanaga, Alawaga, Handa Lidi, Naku Zanglo, Dore Wimboniare, the Ponsotica, Nubawa's Gabiolu, Gay, the Tishi. Mado Baga Kunyane, Mindo Baga, Chow Yao, Shin Sai Daizame, Penelli, Tudunu di, Season Diamigo, Chow Yun the Pi, the Co, Depo, Nilai Bidi, Kunyane, Chow Yam of Yone, Mino Kunyago, Don Yau Tene Down, Taiwan Didi, Josie Yaga, Jubin Jolady, Dilo Soyin Kami, Niyadu Ja, Tudunuga, Jolai Billy,
ပြေပေါလွယ်ကူစီရန်အတွက်တောင်ကြားလန့်ပတ်သူကြောက်ခိုင်းပြီးနေရာယူထားသည်မြင်းတွင်မောနေပြီမြင်းနဲ့မတိုက်ချင်ဘူးအကူစင်လာခဲ့ကြသူလဲအောက်စင်မီတိုက်မယ်ဖိုနနာကတောင်ကြားလန့်ကိုမျက်နှာမူကနေရာယူရင်းပြလိုက်ပြီးလျင်မြင်းပေါ်မှာခုံစင်လိုက်သည်တူတူနုနှင့်ဘတ်တော်သားများကလည်းမြင်းပေါ်မှာခုံစင်ပြီးမြင်းများကိုနေရာတက်ပင်တွင်ချီထားကာနေရာပြန်ပြီးယူလိုက်ကြပြန်သည်ဟဲ့ယူပါမင်းငုံက တခုတတိပေးလိုက်မယ်ငါဘက်မှာလက်ရွေးစင်ခုနှစ်ယောက်မင်းတို့ဘက်မှာဓာတ်ကိုတောင်ဖြောက်အောင်မကင်နိုင်တဲ့လူ၆ယောက်ဆိုတော့ငါကမင်းတို့ကိုအနိုင်ကျင့်တယ်လို့ဖြစ်နေလိမ့်မယ်ဒီတော့ကမင်းတို့အသက်ကိုမင်းတို့နှမျောရင်အေးအေးစစ်စစ်ပြန်သွားကြသူတို့ဘင်းဒီထွက်ပေါက်ရှာလိုက်ပြန်နေခုမှတော့ဘယ်နည်းနဲ့မှနောက်မဆုံနိုင်ဘူးဒီနေ့မင်းကိုလက်စားမချေရရင်မကြည့်ဘူးကဲအားလုံးအသိပြင်းတိုက်ပ
င်ကတူတနုအားဝင်မီခုတ်ရန်ဟန်ပြလိုက်သည်ကျော်စီယာနေမျိုးအလာဝကစစ်တူကြီးဘန္နကာနှင့်ဆရာလေးဥပညာတို့မှလည်းတူတနု၏တပည့်6ယောက်နှင့်ညနေချင်းဆိုင်ကတယောက်လစ်ကိုတယောက်ကြည့်ပြီးဓာရေးပြလိုက်ပြီးရာဓာချင်းထိပ်ပြီးတချင်ချင်းမြည်သည့်အတံများမှပဲ့တင်ထွက်၍သွားပြီသည်တူတနုသည်ဘုန်နနာအားမျက်ချင်မပြတ်ကြည့်နေပြီးဘုန်နနာ၏ဓာချက်များကိုရှောင်တဲ့၍နေပေသည်တိုက်ပွဲတွင်နေမရခဲ့သောစစ်သူကြီးဖြစ်သည့်ဖြစ်လေဓာခုတ်လန့်ထိုးတွင်စဲနေသူဖြစ်၍ဘုန်နနာ၏ဓာချက်များကိုပိုင်ပိုင်နိုင်နိုင်ခုခံနိုင်ပေသည်ဘုန်နနာ၏ဓာချက်များကိုခုခံနေရမှာတချီတချီအလစ်တွင်ဘုန်နနာအားဝင်ရွေးခုတ်လိုက်ရာမျက်စိရှင်လာသောဘုန်နနာသည်တူတနု၏ဓာကိုရှောင်ပေးလိုက်သည့်အခါတွင်ရှောင်ပေးလိုက်ဓာချက်ကိုဓာချက်နှင့်ပြန်၍ခုခံသည့်အခါတွင်ခုခံ၍နေပေသည်တဖက်တွင်လည်းအလာဝကနှင့်နေမျိုးတို့သည်ညာတန်ပြပြီးတူတနုပတ်တော်သားများအားထုတ်ခုတ်တက်ဖြဲ့၍နေပြရာတတော်လုံးဆူညံရရှိပေသည်ဘုန်နနာမမှုတူတနုကိုသာမျက်ချိမပြည့်ကြည့်ပြီးချက်ကောင်းတွင်တစ်ချက်တည်းဝင်ပါရန်အလစ်ကိုချောင်းရရှိသည်ဖြင့်တဖက်တွင်မိမိ၏တပည့်များနှင့်တူတနု၏လရွေးစင်များအပြန်အလန်ထုတ်ခုတ်တက်ဖြဲ့နေကြသည်ကိုလက်၍ပင်မကြည့်နိုင်ပေတူတနုမှာလဲထုံနီးတူပင်ဘုန်နနာ၏ဓာချက်များကိုအချက်ကျတိတ်ဆောင်မရသဖြင့်မိမိ၏ဘက်တော်သားများအားနှံပြီးကြိခွင့်မရပဲဘုန်နနာကိုသာမျက်စိမပြတ်ကြည့်ပြီးမိမိအသက်ဘေးကိုမိမိကာကွယ်နေရပေသည်တူတနုမှာစစ်သူကြီးဘဝမှရှင်ဘီရင်ဖြစ်လာသူဖြစ်သဖြင့်ဓာခုတ်လန့်ထိုးအရာတွင်ကျွမ်းကျင်လိမ္မာသူဖြစ်ပေသည်သူရာတွင်ဘီရင်အဖြစ်သို့ရောက်သည့်အချိန်မှအစပြုပြီးစီးစိမ်ရင်မှုခဲ့သဖြင့်စိတ်သွားတိုင်းကိုမပါပဲဖြစ်၍နေပေသည်ဘုန်နန္ဒသည်ရှေ့သို့တလန်တို့လိုက်နောက်သို့တလန်ဆုပ်လိုက်နှင့်ဓာရေးပြကတူတနုအားမောပန့်လန်အောင်မိပရိရဲ့တုံး၍နေပေသည်တူတနုမမူဘုန်နန္ဒအားမဟာဘောဂအဘိင္ကြီးသားတော်မောင်ယူပဖြစ်ကြောင်းတိတိအချိန်မှအစာပြု၍အလိုလိုကြောက်တူးတုံနေတော်လဲကြောက်စိတ်ကိုပယ်ဖြတ်ကဘုန်နန္ဒအားအဆုံးစီရင်ဖို့သာအားထုတ်နေပေသည်အချိန်ကြာမြင့်စွာတယောက်ကိုတယောက်အလစ်မပေးဘဲဓာရွေးပြနေရင်နေရာမှာတူတနုဘရင်မောဟိုက်လာဒီကိုကောင်းစွာရိတ်စားမိတော့ဘုန်နနာသည်လူချင်းနိကတ်တထက်နိကတ်စွာချိကတ်လာပြီးဒရကျန်အတင်းဝင်ခုတ်၍နေပေသည်ဘုန်နနာမျက်စိရှင်သလောက်တူတနုမှလည်းဓာခုတ်ကျင်လေသဖြင့်ဘုန်နနာဓာချက်များကိုတူတနုသည်အလွယ်တကူတင်းချောင်းနိုင်ပေသည်တချီတွင်ဘုန်နနာသည်တူတနု၏ရင်ဝတက်တဲ့သို့ချိန်ရွယ်ပြီးဓာနှင့်တအားဆိုင်လိုက်ရာတူတနုသည်ဘုန်နနာ၏ဓာဥကိုလွယုံကလေးတင်းဆောင်ပေးလိုက်ပြီးဘုန်နန္ဒအားနှံခုတ်လိုက်ရာဘုန်နန္ဒသည်ဓာကိုနှင်းမြစွာရုပ်သိမ်းပြီးဓာကိုဓာချင်းခုခံတော်လဲတူတနု၏ဓာချက်မှာအချိန်လွန်သွားပြီးဘုန်နနာ၏နှစ်ဖူးကိုတဦးနှင့်ထိသွားသဖြင့်သွေးများဖြာ၍ကျလာပေသည်ဘုန်နနာသည်နှစ်ဖူးမှသွေးများကိုတော့ရန်ပင်တတိမြရပဲတူတနုအားနောက်တစ်ချီဝင်၍ခုတ်လိုက်ရာတူတနုသည်ဘုန်နန္ဒ၏ဓာချက်ကိုမိမိ၏ဓာသားဖြင့်ခံထားလိုက်ရာဓာသားချင်းထိသွားပြီးမိများပွင့်၍သွားပေသည်ဘုန်နန္ဒမှလည်းအာယုံပြီးရှေ့သို့ရိုက်သွားပေသည်ဤတွင်တူတနုသည်ဘုန်နန္ဒအားဆက်လက်တိုင်းခုတ်ချရန်ချိန်ရလိုက်ရာဘုန်နန္ဒသည်တူတနု၏အကြံစီကိုတိသွားသည့်အလားကိုရှိန်တက်လိုက်ပြီးဘုန်နန္ဒအားဆက်လက်တိုင်းခုတ်ချရန်ချိန်ရွယ်လိုက်သည့်တူတနုဘီရင်ဤလက်အောက်မှနေပြီးတူတနုဘီရင်ရုပ်ဤရှင်ဝတက်တဲ့ကိုတအားထိုးဆိုင်လိုက်ရာတူတနုမှာမရှောင်သိမ့်တာတော့ပဲဘုန်နန္ဒဤဓာသားသည်တူတနုဤရှင်ဝကိုထိုးဆိုင်မိရက်သားဖြစ်သွားပြီးအားဟူသောအတတ်နဲ့ကြီးဖြစ်အော်ဟစ်ရင်လက်ထဲတွင်ကင်ထားသောဓာတ်ကိုလှုပ်ချပြီး
ရှင်ဝတွင်စိုက်နေသည့်ဓာတ်ကိုကရင်လဲကျသွားပေသည်ဘုနနာသည်တူတနု၏ရှင်ဝမှဓာတ်ကိုဆွဲနှုတ်ရန်အာယုန်နေစဉ်မိမိ၏နယ်ဆောင်ကိုတစုံတယောက်သောသူကဓာတ်နှင့်ထိုးလိုက်သည့်ဒဏ်ရာကြောင့်မျိုးလုံးများတွင်မိမြပွင့်သွားပြီးဒဏ်ရာကိုလက်နှင့်ပရင်တပည့်များကိုဖမ်းကြည့်လိုက်ရာနေမျိုးနှင့်ကြော်စရာအားဝတ္တဝတမြင်ရပြီးသူနေရာတွင်ပြုတ်ခွေ၍ကြာသွားပြီလျှင်တင်ငယ်သောဖြင့်မြင်မျော၍သွားပြီသည်။ဒါရရွှေပြည်နိုင်ငံတော်တရားရစာပြင်းမြင့်သည့်ကားစင်တွင်တင်ထားသည့်ဘုနနာအားစင်နေသည့်အမှုရာဖြင့်ဒစိမ့်စိမ့်ကြည့်၍နေပြီသည်။အာနာဘုခတ်သားများသည်လည်းဘုနန္ဒအားကားစင်တွင်မလုံနိုင်မရှက်နိုင်အောင်လေးဖက်လေးနံကျိုးများဖြင့်ချီနှောင်ထားပြီးရင်းကိုခွဲတိုက်ရန်ပြောင်းလဲတောက်ပါသည့်ဓာများဖြင့်အသင့်ပြင်း၍နေပေသည်ဘုနန္ဒသည်တရားမြီကိုမကြောက်ဟုဆိုတော်လဲတိဘေးနှင့်ရင်ဆိုင်ရသောခါတွင်မတိမီခံစားရမည့်ဝေဒနာကိုတွေးတော့ကနှစ်ဖူးမှချွေသည်များဆွ့၍လာပေသည်အာနာဘဂတ်သားသည်ဘုနန္ဒရှိတွင်ဓာရေးပြနေရမှထက်လာစွာသောဓာတော်ဖြင့်ဘုနန္ဒ၏ရင်ဝါကိုစိုက်လိုက်ရာဘုနန္ဒသည်မျက်စိကိုစုံမိတ်ထားပြီးလူလုံယုံကရင်တဖြည်းဖြည်းတတိယလာကမျက်စိကိုဖွင့်ကြည့်လိုက်တော့ခါရွှေရောင်တဖိတ်ဖိတ်တောက်နေသည့်တလွန်ထက်ပေါ်ရှိနူးညံ့ပြော့ဤသည့်ဖဲမွေရာထက်သို့ရောက်ရှိနေသည်ကိုတွေ့ရသဖြင့်မိမိမျက်စိကိုပင်မိမိမယုံနိုင်အောင်ဖြစ်သွားသည်တရားရစာပြင်ကြည့်လက်ချက်ဖြင့်အနှိမ့်ဆရောက်ပြီးလက်ပြီကိုဘဝကူးလာခြင်းဖြစ်သလိုဝင်လဲစိတ်ထဲတွင်တွေးဆမိကဖဲမွေရာပေါ်မှထရန်အာယူလိုက်တော့ခါမိမိဤလက်ရဘက်နန်းဆောင်မှနာကျင်သည့်ဖြင့်စံတက်ကြည့်မိပေသည်ထိုခိုက်တွင်အခန်းထဲသို့ဝင်လာသည့်ခြေတံကြသည့်ဖြင့်ဖန်ကြည့်လိုက်ရာနှစ်သူစာတမျှလှပသောမိမပြိုတူကိုမြင်လိုက်သည့်ဖြင့်ရေးဆိုင်ကြည့်နေမိသည်မိမပြိုသည်တလွန်ဘေးတွင်ကျဉ်ကျုံထိုင်ရင်းဘုနန္ဒ၏လက်ကိုလူညံ့ပြောပြောင်းသည့်လက်များဖြင့်ညင်သာစွာကင်တွယ်ပြီးတွေ့တိုးကိုစံတက်ကြည့်ရှုနေပေသည်အရှင်သာသတိထားတော်မူပါအဲ့ရာကထရမမူပါနဲ့တပောင်းတသာဆက်နေတော်မူပါဘုနန္ဒအပါတွင်ခါစားလျက်ရှိသောမိမပြူကတာယာညင်ပြောင်းသောအတန်ဖြစ်ပြောလိုက်ရာထိုခါကျမှဘုနန္ဒသည်မိမပြူ၏အတန်ကိုစက်မိပြီးရွေဝေသောမျက်လုံးများဖြင့်မိမိအပါတွင်ခါစားလျက်ရှိသောမိမပြူအားဂယုစိုက်ပြီးကြည့်မိပေသည်အလိုမေတ္တာပါလားကျုပ်ကိုအရှင်သားတွေဘာတွေလုံမနေစမ်းမနဲ့ခေါင်းနီးကြအတိုင်းနာမည်ကိုပဲခေါ်ပါဒါထက်ကျုပ်ဒီကိုရောက်နေတာဘလောက်ကြာသွားပြီလဲဘုန်းနနာကမေတ္တစာအားမိကွန်းထုတ်လိုက်သည်မလားပါရှင်သားဒဏ်ရာရပြီးမိမော့နေတာခုနှစ်ရက်ရှိသွားပြီဖြစ်ကြောင်းမှာအရှင်သားရဲ့ဒဏ်ရာကိုတမားတော်ကြီးများကိုတိုင်ကူစားတဲ့အတွက်ခုလိုတတရာရပြီးတတိယလာတာကိုဘယင်မကြားသိတော်မူရင်ဖြစ်အလွန်တရာမှပင်ဝမ်းမြောက်ဝမ်းသာဖြစ်တော်မူပါလိမ့်မယ်မေတ္တစာကပြန်ပြောလိုက်သည်လေပါဦးဒါကဘုသူ့အခန်းလေဘာဖြစ်လို့ကျုပ်ကိုဒီနေရာမှာပို့ထားရတာလဲဘယင်မရဲ့ဖခင်မေတို့ဖျားဆက်မြင်းတို့မူခဲ့တဲ့အဆောင်တော်ဖြစ်ကြောင်းမှာအရှင်သားကိုဒယာနဲ့ယူဆောင်လာတဲ့အချိန်ကစပြီးဘယင်မရဲ့အမိန့်နဲ့ဤအဆောင်တွင်ထားရှိပြီးတမားတော်ကြီးများနဲ့ကုစားလျက်ရှိကြောင်းမှာမေတ္တစာကပြန်ပြောလိုက်သည်ဒယာကတော်တော်ပြင်းထန်သလားတမားတော်ကြီးများရဲ့အဆိုအရဆိုရင်အသက်အန္တရာယ်ကိုပင်ဖြစ်စေနိုင်တယ်လို့သိရကြမှာအရှင်သားကိုခေါ်လာသည့်အချိန်မှအစပြုပြီးအရှင်သားသည်ဘုရင်မ၏အမိကိုသာရောင်ရမ်းတန်းတလျက်ရှိသဖြင့်ကြားရသူတိုင်းစိတ်မချမ်းသာဖြစ်မိကြမှာ။အော်အေးဘုရင်မမှလည်းနင်းတို့တွေပြန်ရောက်ပြီးနောက်တနေ့မှနာမကျန်းဖြစ်တော်မူနေလို့အရှင်သားကိုဘုရင်မကိုတော်တိုင်းမပြုစုနိုင်တာကိုခွင့်လွှတ်ဖို့တောင်းပန်ပေးပါလို့မှာကြားလိုက်ပါတယ်ဘီမမလည်းအရှင်သားအတွက်မစားနိုင်မအိမ်နိုင်တငုံငုံတည်းနှစ်ဖြစ်နေကြမှာအလိုဟင်ဘီမနံပါတ်ချမ်းဖြစ်နေတယ်ဟုတ်လားဘယ်လိုဖြစ်တာလဲပြောစမ်းမအောင်အရှင်သားနဲ့ပါလာတဲ့ညကတညလုံးမိုးမိပြီးရေတွေဆူလာလို့အေးမိပြီးဖြားတာပါဖြစ်ခါစားတော့ငါဆိုရင်အတော့ကိုစိုးရင်စရာပါအခုတော့အတော့ကလေးနေသားထိုင်သားရှိသွားပါပြီအရှင်သားခုလိုတတိယလာတာကိုဘီမကြားရရင်ရှင်လန်းအာရဖြစ်ပြီးယောဂပြကွင်းတော့မှာပါမေတ္တစာကပြုံပြုံကလေးပြန်ပြောလိုက်သည်ဘုနန္ဒမမူဘာမှမပြောနိုင်ပဲမေတ္တစာကိုငေးဆိုင်ကြည့်နေပြီးတပြင်းချလိုက်သည်အရှင်သားရဲ့တည်င်းကလည်းစေတုဒ္ဓရာတိုင်းငံလုံးမှာဟိုးလေးတကြောဖြစ်သွားပြီးစေတုဒ္ဓရာနိုင်ငံတော်ကိုကက်တင်နဲ့သူရဲကောင်းဖြစ်
ပြည်သူလူထုတရလုံးကကောင်းချီးဩဘာပေးနေကြကြောင်းမှာအရှင်သားရဲ့ဝေဒနာပျောက်ကွင်းစေရန်အတွက်လဲဆူတောင်းပွဲများလဲကျင်းပလျက်ရှိကြောင်းမှာမေတ္တာကဆက်ပြီးတည်နှက်ဆောင်ပားလိုက်ပြန်သည်တထက်ခုကြားနေရတဲ့ဦးစီပုံပေါင်းတန်ရွှေဟာဘေကအတန်နေလဲဘုန်နနာကမေကွန်ထုတ်လိုက်ပြန်သည်တွတနုပြင်းရုပ်ရည်ရန်ကိုအောင်မြင်တဲ့အထိမ်းမက်နဲ့မြွတ်တွင်းမြုတ်ပြင်းနေနှဲ့နှမ်းပြင်းမှာအောင်ပွဲတပင်းစင်ရင်ကျင်းပနေတဲ့အတန်များဖြစ်ကြောင်းမှာမေတ္တစာကပြန်ပြောလိုက်သည်ဘုန်နနာသည်ဘာမှမပြောနိုင်ဘဲအတန်ကြာစဉ်းစားနေပေသည်ဒါထက်ဒီနေ့ဘာနေ့လဲလာဆန်းလားလာဆုပ်လားဒီနေ့လာဆုပ်ငါရဲ့အင်္ဂါနေ့ပါမေတ္တစာကအဖြစ်ပြလိုက်ရာဘုန်နနာသည်လက်တီးကိုတင်းကျပ်စွာဆုပ်ကိုင်ပြီးလေသာပြတင်းမှအပြင်ဘက်သို့လက်မြှော်ကြည့်လိုက်သည်လာဆုပ်ငါရဲ့နေ့တောင်ဖြစ်သောမှကိုဒါထက်ကျုပ်ရဲ့ရေဘက်တော်တွေကိုကျုပ်စီကိုခေါ်ပေးဆက်မှာကျုပ်ဝင့်နေကြအဝတ်အစားကိုလည်းယူခဲ့ဆက်မှာဘုန်နနာကပြောလိုက်သည်အရှင်သားရဲ့ရဲဘော်တွေကိုအေးအေးဆေးဆေးမှခေါ်ပြပြစီအရှင်သားစက်မှအောင်သာဂယုစိုက်တော်မူပါဝင်လဲတော်များကိုလည်းတည်ယူတတိတင်စီထားကြောင်းမှာမေတ္တစာကပြန်ပြောလိုက်တော်လဲဘုန်နနာမှာရဲဘော်များကိုသာတွေ့လို့တဖြစ်မရမကအခေါ်ခိုင်းလိုက်ရာမေတ္တစာသည်ငင်းဆန်ခြင်းမပြုဝင်တော့ဘဲဘုန်နနာအနီးမှယူတည်စွာထွက်ခွာသွားပြီသည်မကြာမီဘုန်နနာလဲလျောင်းနေသောအဆောင်တော်အတွင်းသို့ဝင်လာသည့်ခြေတံများကိုကြားရသဖြင့်တလွန်ပေါ်မှလက်မြော်ကြည့်လိုက်ရာမျက်နှာဖြူဝဲဖြူဝဲနှင့်ဝင်လာသောကျော်စီရကိုမြင်လိုက်သဖြင့်ဘုန်နနာသည်တလွန်ပေါ်တွင်လက်လျောက်နေရာမှအာယူပြီးထားလိုက်ပြီးဆရာနနာဆရာနနာဆရာကိုခုလိုတွေ့ရတာဝမ်းသာလိုက်တာကျော်စီရသည်ဘုန်နနာတလွန်ပေါ်တွင်အာယူပြီးထိုင်လိုက်သည်ကိုမြင်သောအခါဝမ်းသာအားရပြောလိုက်ပြီးဒါဟာဝမ်းသာစရာမှမဟုတ်ပဲဆရာတည်သွားရင်ကိစ္စအလုံးပြဖို့ဥစ္စာခုတော့ဆရာအသက်မတည်တည်တဲ့အတွက်ဆရာတပည့်ကိုရောက်ရဲ့အသက်နဲ့ဆရာအသက်ကိုလဲရမဲ့ဘဝကိုရောက်နေတယ်မဟုတ်လားဒီကနေ့ကစပြီး၃ရက်မြောက်တဲ့နေ့မှာ၃လဆိတ်မယ်မဟုတ်လား၃လဆိတ်တဲ့နေ့မှာမှဆရာကိုကိုဆရာမအဲ့ရင်ဒီဟာရစာပြင်ကြီးဟာတပည့်ကိုဦးကိုတည်တယ်ပြီးတော့မယ်ဒါကိုစဉ်းစားမိတိုင်းဆရာမတည်ပဲအသက်ရှင်နေတာကိုစိတ်ထဲမှာမခံချင်းမခံတာဖြစ်နေတယ်ဘုန်နနာဒီကျွန်စီရအာမိမိစိတ်ထဲတွင်ရှိသမျှဖွင့်ဟပြောလိုက်ပေသည်။အိုးဆရာကလေဒါတွေစဉ်းစားမနေစမ်းမနဲ့ဆရာကျမအောင်သာကြိုးစားပါ။ဒါတွေကိုမစဉ်းစားလို့မဖြစ်ဘူး။မင်းမသစ္စာလူမဂတိဆိုတဲ့စကားရှိရမဟုတ်လား။ဒီကနေ့ကစပြီးသုံးရမြောက်တဲ့နေ့မှာဆရာတပည့်ကိုရောက်ရဲ့အသက်ကိုကယ်ဆယ်ဖို့တိဟရာဇာဘင်းကြီးထံဆရာကိုတိုင်တွားရောက်ပြီးဆရာကိုကိုဆရာအဖို့ဆုံးဖြတ်ပြီးပြီ။ဘုန်နနာကဆက်ပြီးပြောလိုက်သည်၃ရက်ဆိုတော့အချိန်တွေအများကြီးရှိပါသေးတယ်အချိန်တိတ်မရှိတော့ဘူးဆရာဝေဒနာကလည်းရှိနေလေတော့မြင်မြင်သွားလို့မဖြစ်ဘူးခက်ဖြစ်ဖြစ်သွားရမှာဆိုတော့ဒီနေ့ညနန်းတော်ကထွက်မှအချိန်မီရောက်မှာတာယာရွှေပြည်မြို့တော်ကြီးကိုတွားဖို့ခရီးကတလောက်တောင်မထောက်ပါဘူးတနေ့ခရီးပဲရှိပါတယ်စကကြောရှင်းမနေနဲ့ဆရာဝန်နေကြအဝတ်စားတွေတွားယူခဲ့ပြီးတော့နေမျိုးနဲ့အာလာဝကကိုပါခေါ်ခဲ့ဘာဖြစ်လို့သူတို့နှစ်ယောက်ကိုတပါးတည်းခေါ်မလာတာလဲဘုန်နနာကမေကွန်ထုတ်လိုက်သည်ကျော်စီရမမူတစုံတရာပြန်မပြောနိုင်ဘဲလေတာပြတိမောင်မတဆင့်လှဲမြော်ကြည့်နေမိသည်ဘုန်နနာမမူဒဏ်ရာကြောင့်အလွန်လိုစိတ်တူနေရသည့်အထက်တွင်မိမိမေကွန်ကိုကျော်စီရပြန်မဖြေသဖြင့်အလွန်လိုဒေါသထွက်၍နေပေသည်ကျော်စီရဆရာပြောနေတာကိုမကြားဘူးလားဆရာဝန်နေကြအဝတ်အစားကိုတွားယူချင်ပြီးတော့နေမျိုးနဲ့အာလာဝကကိုပါတပါးတည်းခေါ်ခဲ့ဘုန်နနာကယနေ့ထားတင်းနေပြောလိုက်ရာကျော်စီရသည်လေတာပြတင်းမှအပြင်ဘက်သို့လက်မြော်ကြည့်လိုက်နေရမှာဆရာနီတို့ချင်းကပ်လာပြီးသည်ဆရာအလိုရှိသမျှကျွန်တော်ဆောင်ကျင်းပေးပါမယ်တာယာရွှေပြည်နိုင်ငံတော်ကြီးကိုလည်းအချိန်မီရောက်အောင်ကျွန်တော်ကိုယ်တိုင်ပို့ပေးပါမယ်ဒီအတွက်လည်းဆရာဘာမှမစိုးရိမ်ပါနဲ့ဟောပြောရင်ဆိုရင်ဆရာနားထောင်စမ်းဘာတဲ့တွေလဲစိုင်းတန်ပုံတန်တွေကိုဆရာကြားတယ်မဟုတ်လားဒီတန်တွေဟာသူတို့နုဘရင်ရုပ်ကိုဆရာကိုတိုင်တုတ်တင်ရှင်းလင်းပြလိုက်တဲ့အတွက်ဆရာကိုဂုံပြုတ်ချီကျူးနေနေနဲ့ရင်းတွင်သူနေနေသားတွေနဲ့တကွမြို့သူမြို့သားများကပါအောင်ပွဲတပင်းစီရင်ကျင်းပနေတဲ့အတန်တွေပါဟောဒီအတန်တွေကဆရာတတိပြုမိရဲ့လားဒါကခေါင်းလောင်းတန်တွေမဟုတ်လားဆရာရဲ့ယောဂဝေဒနာအစောတလင်းအမြန်ပြောက်ကင်းပါစေဆိုပြီး
စူတောင်းထောက်ပနာပြုပြီးခေါလောင်ထိုးတဲ့အတန်တွေကိုဆရာကြားတယ်မဟုတ်လားတူဝနာနိုင်ငံတော်ကလည်းဆရာယောဂါတက်သားရင်တူတနုဘီရုပ်ရဲ့နေရာမှာဆရာကိုဘယင်အဖြစ်တင်မြှောက်ဖို့အစီအစဉ်လုပ်နေပြီဒီအတန်တွေကိုကြားရလေဆရာစိတ်မချမ်းသာလေပဲဆရာကိုဘာဖြစ်လို့ဒီလောက်တောင်ချီးကျူးဂုဏ်ပြုနေရတာလဲဆရာယောဂါပြောက်ကွင်းအောင်ဘာဖြစ်လို့စွတ်တောင်းနေကြရတာလဲဆရာမြင်မြင်သိရင်ကိစ္စအလုံးချုံမုံးမယ်မဟုတ်လား။အိုးဆရာကလည်းတေဖို့ကြီးပြောနေတာကိုဆရာမရှိရင်စေတုဂရနိုင်ငံသူနိုင်ငံသားတွေလည်းခုလိုဝမ်းမြောက်ဝမ်းသာပွဲလန်းတပင်စီရင်ကျင်းပနိုင်မှာမဟုတ်ဘူး။တူနာနိုင်ငံတော်ကြီးဟာလည်းမင်းမဲ့တိုင်းပြည်ဖြစ်သွားဖို့ရှိတယ်ဆိုတာကိုလည်းဆရာတတိပြုပါအောင်။ဒီကြောင့်ဒီဆရာမကြားချင်ဘူး။ဆရာမရှိပေမဲ့စနာတီဝီပြည်မှရှိတာပဲ။တပည့်တို့လည်းရှိနေတာပဲစေတုတ်တရာနဲ့တူဝနာနှစ်နိုင်ငံပူးပေါင်းပြီးစေနာဒီဝီဘီယင်မစီမံအုပ်ချုပ်သွားပြီးတပည့်တို့ကဘီယင်မရဲ့အပါအမှခစားရင်တိုင်းပြည်ရဲ့တာဝန်ကိုကုညီထမ်းရက်သွားမယ်ဆိုရင်ဆရာရှိတာနဲ့မချပါဘူးဒီလိုလေးဖြစ်ဖြစ်မလဲဆရာဖခင်မေတို့ရိုက်ရာကိုမတရားသိမ့်ပိတ်ထားတဲ့ဘီယင်ရုပ်ရဲ့လက်ကနေပြီးဆရာကိုယ်တိုင်နှလုံးရည်ရောလက်ရုံးရည်ပါအသုံးပြုပြီးပြန်လေသိမ့်ပိုက်နိုင်ခဲ့တဲ့အတွက်ဆရာသားလေးဖခင်မေတို့ရဲ့ရိုက်ရာကိုစက်ခံဖို့ရှိပါတယ်။တူဝနာနိုင်ငံသူနိုင်ငံသားများကလည်းမဟာဘောဂဘီယင်ကြီးမရှိတဲ့နောက်အမိမေသားရင်းနှင်းကဆိုသလိုဖြစ်နေကြပြီးတူတနုဘီယင်ရုပ်ပြုသမျှနုခဲ့ကြရပါတယ်။ခုချိန်မှဆိုရင်တူတနုဘီယင်ရုပ်ကိုဆရာကိုယ်တိုင်တုတ်တင်ရှင်းလင်းလိုက်ပြီးဖြစ်တဲ့အတွက်ပြည်သူပြည်သားများမှရှိတွေ့ရကြလို့ရွှေလန်းအာရဖြစ်နေကြပြီးဆရာပြန်လာမယ့်နေ့ကိုစောင့်ကြိုနေကြပါတယ်ဆရာပြန်လာရင်ကြီးကျယ်ခမ်းနားတဲ့ရာဇဘိတ်သိပ်ပွဲစီရင်ကျင်းပဖို့လဲတစ္ဆာရှိတဲ့မူကြီးမေယာတင်နာပတိများနဲ့တကွနိုင်ငံသူနိုင်ငံသားများဆရာထက်သန်းစွာစီစဉ်ပြုလုပ်နေကြောင်းကြားသိရပါတယ်ကြော်စရာသည်စကားကိုစက်မပြောသေးပဲရထားလိုက်သည်ပြီးတော့ဘာဖြစ်သေးတယ်လဲကျွန်တော်တို့တိတိလောက်ပြောရမယ်ဆိုရင်စနာဒီဝီပြည်မကိုတိုင်ကဆရာဘောမမဆွခင်ကညှစ်ချင်နေတယ်လို့သိရပါတယ်စနာဒီဝီရဲ့ရွှေလက်တော်ကိုဆွဲပြီးစေတုဒ္ဓရာနဲ့တူဝနာနိုင်ငံတော်ကိုရွှေနှစ်ပြားတသားတည်းဖြစ်အောင်ဂဟေဆက်တယ်လို့ဆက်လိုက်မယ်ဆိုရင်တာယာဝပြောတဲ့နိုင်ငံကြီးဖြစ်လာနိုင်တယ်ဆိုတာကိုလည်းသတိပြုတော်မူပါအိုးဒါကမဖြစ်နိုင်တာပဲဒါကိုအသာထားပြီးခုနှစ်ကတိုက်ပွဲကြောင်းပြန်ပြောဆက်မှာသူတို့ဘက်ကဘယ်နှစ်ယောက်ကြာဆုံးတယ်လဲသူတို့နုံနဲ့တကွသူ့ရဲ့ဖက်တော်သား၄ယောက်ကြာဆုံးပါတယ်။ကျန်တဲ့၂ယောက်ကတော့လက်နဲ့ချပြီးအညက်ခံကြပါတယ်။ဆရာလေးဥပညာကအသက်ပြီးမှချမ်းသာပေးဖို့မေတ္တာရက်ခံလို့ချမ်းသာပေးလိုက်ပါတယ်။ဒုဘက်ကကောဖနှစ်ယောက်ကြာတယ်လေ။အနေနဲ့များဆိုသလိုဒဏ်ရာရသွားလို့ခုတတိစေးထည့်နေရာတုံးဝဲရှိပါသေးတယ်။စစ်သူကြီးဖနှစ်ကကတော့ကျောက်မှာဒဏ်ရာရသွားလို့လက်မလျှောက်နိုင်သေးပါဘူး။အာလာဝကကသူ့အကြောင်းလေးပြောပြစမ်းပါဦးအာလာဝကကတော့နမင်းလိုက်အောင်စဉ်စဉ်တန်းထုတ်ခုတ်တိုက်ခိုက်တဲ့အတွက်ရင်သူတွေသူ့နားကိုမကပ်ဝင်ပါဘူးဆရာရဲ့နောက်ကျောက်ကိုအလစ်ဝင်ပြီးဓာတ်နဲ့ထိုးတဲ့ရင်သူကိုလည်းအာလာဝကကတုတ်တင်ရှင်းလင်းပြလိုက်ပါတယ်ခုသူတို့ဘယ်မှာလဲတောက်ခေါ်စမ်းပါအေးအေးစိစိကြတော့ခေါ်ပေးပါမယ်ဒါထက်ဘီယင်မာကဆရာတတိယလင်ရချင်းသူစီကိုလာပြီးတနုံတရမယ်လို့မှတ်ထားပါတယ်။ဆရာအနားမှာလာပြီးသူကိုယ်တိုင်ပြုစုခြင်းနဲ့လို့လဲဗဇက်ကတဖွားဖွားပြောနေပါတယ်။အိုးဘီယင်မကြောင့်မကြားချင်ဘူး။ဆရာကမကြားချင်ပေမဲ့ဘီယင်မကတော့ဆရာအပေါ်တကယ့်ကိုမြစ်တာရှိနေတာအမှန်ပဲ။ဘီယင်မအေးအေးမိပြီးအဖျားတက်တုံးကဆရာနာမည်ကိုကြီးဗဇက်ကတန်းတားနေတာကိုကြားရတယ်။မြစ်တာရှိရှိမရှိရှိဆရာကတော့တိဟရာစာဘီယင်ကြီးကိုပေးခဲ့တဲ့ဂတိအတိုင်းဒီနေ့ညတာယာရွှေပြည်မြို့တော်ကိုတွားရမှာပဲဒီနေ့ညတွားဖို့မလိုပါဘူးမြို့ဖယ်ညနေဖြစ်ဖြစ်တပတ်ခါမနေ့ဆော့ဆော့ဖြစ်ဖြစ်ထတွားပြီးအချိန်မီရောက်နိုင်ပါတယ်ကျွန်တော်တို့ကိုယ်တိုင်လိုက်ပို့ပေးပါမယ်မင်းတို့လိုက်ပို့မယ်ဆိုတာဆရာဝန်တာပါတယ်နေချားထီရောက်အောင်ကိုမင်းတို့လိုက်ပို့ကြပါလမ်းမှာဆရာမဆရာတွေမှာခဲ့ခြင်းနေတယ်ကဲပါနေမျိုးနဲ့အာလာဝကကိုတွားခေါ်စမ်းပါဘုန်းနနာကခက်ထန်ထန်ပြောလိုက်ရာကျော်စီရသည်မျက်နှာအောက်ချပြီးအဆောင်တော်မှမလန်းကျင်လန်းကျင်နှင့်ထွက်ရသွားပြီကျော်စီရထွက်သွားသည့်နှင့်တပြိုင်နက်ဘုန်းနနာသည်တလွန်ပေါ်တွင်ထိုင်နေရာမှအာယူပြီးမတက်ရက်လိုက်ပြီးလျှင်အခန်းထဲတွင်တဖြည်းဖြည်းလမ်းလျှောက်ကြည့်ဝင်နေပြီ
တရားမှာတချီတချီနာကျင်တော့လေကောင်းစွာလမ်းလျှောက်နိုင်ဒီကိုတွေ့ရသဖြင့်ဘုန်းနနာသည်အတော်ကလေးကျင့်နေ၍နေပုံရပေသည်ဤတိုင်းစားဆိုလျင်တနည်းနဲ့တညအနာယုံကြီးဆိုပါကမြင်ကောင်းကောင်းစီးနိုင်မည်ဖြစ်၍နောက်တနည်းနဲ့နဲ့တွင်တာယာရွှေပြည်နိုင်ငံသို့ခရီးထွက်နိုင်မည်ဖြစ်သဖြင့်ကျင့်နေခြင်းဖြစ်သည်မကြာမီခြေတံများကြာရပြီးကြော်စရာနှင့်အတူလက်တွင်အဝတ်ပိုင်းထားပြီးချက်တော့ထွန်းနှင်းထွန်းနှင်းနှင့်ဝင်လာသောညီမျိုးကိုမြင်လိုက်သဖြင့်ဘုန်းနနာသည်ဝန်တာအားရအစည်းကျုံနှုတ်ဆက်လိုက်လေသည်မိရဲ့ထံရကတော်တော်များသလားဘုန်းနနာသည်ညီမျိုးဤလက်တွင်တိုင်းထားသည့်အဝတ်ကိုကြည့်ရင်းမိလိုက်သည်တိတ်မများပါဘူးဓာချင်းရှင်ခုံရင်းအရှိန်လွန်ပြီးထိသွားတာပါခုတော့အနာကျက်လူပါပြီချက်တော့ကဘာဖြစ်တာလဲရန်သူရဲ့ဓာချက်ကိုတိတ်လျှောက်ရင်းအာလွန်ပြီးညောင်ထက်ကိုကျသွားလို့ပွတ်တိုင်လေသွားတာပါခုတော့လမ်းလျှောက်လို့ရပါပြီအင်းတိုက်ပွဲကအတော်ပြင်းထန်တာပဲနော်ဟုတ်ကဲ့ဆရာတူတနုဘတ်တော်သားတွေကလည်းလက်ရွေးစင်တွေကြည့်ပဲဆိုတော့အတော့ကိုပြင်းပြထန်ထန်တိုက်ပွဲဆင်ရပါတယ်ဒါထက်အလာဝကကကောဘာဖြစ်လို့လိုက်မလာတာလဲဘုန်းနနာကမေးလိုက်သည်နေမျိုးနေကြောစရာမမူအဖြစ်အခက်တစ်ဖြစ်တယောက်မျက်နှာတယောက်ကြည့်ပြီးခိုင်နေကြပေသည်မင်းတို့မပြောပေမဲ့ငါသိပါပြီအလာဝကမရှိတော့ဘူးမဟုတ်လားဘုန်းနနာကဓာတ်ရိုက်မေးခွန်းထုတ်လိုက်သည်ဟုတ်ကဲ့ဆရာနေမျိုးဒီမဖြစ်ချင်းဖြစ်ချင်းနဲ့ဖြစ်ဆိုရင်မျက်ရည်များဝဲ၍လာပေသည်အာလာဝကမရှိမှခိုးလုံးကတချက်ချက်ရံဖြစ်ခဲ့တာတွေစဉ်းစားမိပြီးကျွန်တော်စိတ်ထဲမှာဘယ်လိုဖြစ်နေမှမသိဘူးနေမျိုးဒီငိုတန်ပါကြီးနဲ့ဆက်ပြောလိုက်သည်သူရဲကောင်းတယောက်တော့ဆုံးရှုံးရပြန်ပြီပေါ့အော်အာလာဝကအာလာဝကဘုန်းနနာဒီတယောက်ထဲညင်ညူလိုက်သည်အာလာဝကတည်ခြင်းဟာကောင်းတဲ့တည်ခြင်းဖြစ်ပါတယ်သူရဲ့ကောင်ပီတာစွာကြာဆုံးသွားခြင်းဖြစ်တဲ့အတွက်အာလာဝကကြာဆုံးတဲ့နေရာမှာအာဇာနီကြောက်တိုင်းစိုက်ထူဖို့ဘုရင်မကိုတိုင်းအမိန့်တော်ချမှတ်ပေးပါပြီ။ပြီးတော့အာလာဝကတဲ့ယေရှုပြီးနေ့စဉ်နဲ့အမျှတပိတ်တို့အမျှတဲဝင်ခဲ့ပါတယ်။ဒီနေ့မနေ့ဆိုရင်တန်ငါတသိရက်လယ်ဆုံးကျပြီးကျွန်တော်ကိုတိုင်းအမျှတဲဝင်ခဲ့ပါသေးတယ်။အာလာဝကကြာဆုံးပုံကိုပြောပြစမ်းပါဆရာကတူတနုရဲ့ရင်ဝကိုဓာတ်နဲ့စိုက်ထုတ်လိုက်တဲ့အချိန်မှာတူတနုဘတ်တော်သားတယောက်ကဆရာရဲ့နှုတ်ကြောကနေပြီးဓာတ်နဲ့ထုတ်ဖို့ကြံစီပါတယ်။ဒါကိုအာလဝကမြင်လိုက်လို့သူနဲ့ဓာတ်စိမ့်ခုန်နေတဲ့ရန်သူကိုတတိမထားနိုင်တော့ဘဲဆရာကိုရံမှုတဲ့ရန်သူကိုလှစ်ပြီးခုတ်ပိုင်းအချလိုက်မှသူနဲ့ရှင်ပြီးခုတ်နေတဲ့ရန်သူကချက်ကောင်းရသွားပြီးသူ့ကိုဓာတ်နဲ့တစ်ချက်တည်းပိုင်းခုတ်လိုက်လို့ကြာဆုံးသွားခြင်းဖြစ်ပါတယ်။ကျစရာကဖြစ်ချောင်းကုန်စင်ကိုဖောက်တဲချလိုက်ပြီအာလာဝကအာလာဝကဆရာအပေါ်မှာအသက်ပေးပြီးတစ္ဆာရှိပါပေတယ်။တရားမဲ့လူကတော့မသေးမသေးတဲ့လူကဈာကဝင်ပြီးအသေးခံသွားရတာနားရဲကွာအာလာဝကတိတ်မဲ့အစားဆရာတည်သွားရင်ကိစ္စအလုံးချောသွားဖို့ဥစ္စာဘုန်းနနာသည်စိတ်လက်မကြည်လင်သောအမှုရာဖြင့်ညီနေညီညူပြောလိုက်သည်ကဲဖြစ်ပြီးသားကိစ္စကိုပြည့်ပြီးစမြုပ်ပြနေလို့လဲအကြောင်းမထူတော့ဘူးရှေ့အဖို့လောက်ဆရာရှိတာကိုလောက်ကြဖို့ပဲရှိတော့တယ်တပည့်တို့ဆရာပြောနေနားထောင်ဘုန်းနနာကညီတန်းပြိုးလိုက်ရာတပည့်နှစ်ဦးသည်ဆရာပြောမိစကားများကိုနားဆင်၍နေကြပေသည်တပည့်တို့ထင်းတဲ့အတိုင်းဆန္ဒဒေဝီဘုရင်မဟာဆရာအပေါ်မှာတကယ်ပင်မေတ္တာရှိတယ်ဆိုတာမှန်နေဆရာအနေနဲ့ပြောရမယ်ဆိုရင်လဲဆန္ဒဒေဝီဘုရင်မအပေါ်မှာမေတ္တာရှိနေတာအမှန်ပဲဒါပေမဲ့ဆရာရဲ့စိတ်လိုကိုလိုက်ပြီးဘုရင်မရဲ့ရွှေလက်တော်ဆွဲပြီးနန်းသိမ့်ဝဲကျင်းပါလိုက်မယ်ဆိုရင်ဆရာပြန်အလာကိုစောင့်မြော်နေတဲ့ဆရာရဲ့တပည့်ကူဦးအပေါ်မှာတစ္ဆာဖောက်ရာရောက်လိမ့်မယ်။တိဟရာသာဘုရင်ကြီးကိုပေးခဲ့တဲ့ဂတိကိုလည်းဖောက်ဖျက်ရာကြလိမ့်မယ်။လောကမှာလူဖြစ်လာရင်ဂတိတစ္ဆာမဖျက်သင့်ဘူး။တပည့်တွေဖြစ်ချင်အဖြစ်ဆိုပြီးဆရာကကိုကျိုးတစ်ခုတည်းကိုကြည့်ပြီးမလုပ်သင့်ဘူး။ဘုန်းနနာတီမိမိဤစိတ်ဝေစေတနာကိုဖွင့်ဟပြောဆို၍နေပြရာတပည့်နှစ်ယောက်သည်ဘာမှပြန်မပြောနိုင်ပဲငြိမ်းမှိုင်ပြီးနားထောင်၍နေကြပေသည်ဆရာဘလို့ပဲစိတ်ထားတင်းထားပေမယ့်စန္ဒတီဝီဘီမရဲ့မျက်နှာကိုမြင်ရရင်ဆရာရဲ့စိတ်တက်ဟာအေးပြော့ချင်တယ်လို့ဖြစ်သွားတယ်စန္ဒတီဝီဘီမနဲ့သာတွေ့ရမယ်ဆိုရင်ဆရာရဲ့အဋိဌာန်တော့ပြည့်ချင်ပြတ်နိုင်တယ်ဒီတော့ကတပည့်တို့ကိုဆရာမှားကြမယ်ဆရာလက်ဖြတ်မနဲ့စောစောစီစီထပြီးတာယာရွှေပြည်မြို့တော်ကိုခရီးထွက်မယ်။ဒီအတော်တွင်ဆရာရဲ့အဆောင်ကိုဆန္ဒဒေဝီဘီမမလာပါစေနဲ့။တကယ်လို့
စနာဒီဝီပီမကဆရာကိုမြင်ရင်ဆရာယောဂမတက်တာသေးဘူးဆိုပြီးဆရာအဆောင်ကိုမလာဖြစ်အောင်တားဆီးရမယ်။ဒါကိုမင်းတို့နှစ်ယောက်စလုံးခိုင်ခိုင်မာမာဂတိပေးရမယ်။ဘုံနန္ဒကတပည့်နှစ်ဦးထံမှခိုင်လုံသောဂတိကိုတောင်းဆိုလိုက်ပေးရာတပည့်နှစ်ဦးမှလည်းဆရာအလိုကျဂတိပေးလိုက်ရပါသည်။နက်ဖြတ်မနက်အာယုံတက်တာနဲ့တပြိုင်နက်ဆရာနန်းတော်ကထွက်မယ်တပည့်တို့လည်းဆရာနဲ့အတူလိုက်ချင်လိုက်ခဲ့ကြအင်းချင်းမြိုင်တော်တန်းကိုရောက်တဲ့အခါဆရာမှားစရာရှိသမျှမှားခဲ့ပြီးမင်းတို့နှစ်ယောက်စေတုဒ္ဓရာမြို့တော်ကိုပြန်ကြဆရာတယောက်ထဲတာယာရွှေပြည်ကိုခရီးဆက်မယ်ဒီတော့အတွင်းဆရာတာယာရွှေပြည်ကိုသွားတယ်ဆိုတဲ့အကြောင်းဘုရင်မရဲ့နာကိုမပေါက်ကြားစေနဲ့တပတ်ခါညနေတောင်ဆွေနေကြွေတဲ့အချိန်ကျမှဘီမကိုအကျိုးအကြောင်းပြောပြကြရမည်။ပြီးတော့ဆရာအတွက်ရည်စူးပြီးကုသိုလ်ဌာနတစ်ခုခုပြုလုပ်ပြီးဆရာကိုအမြတ်တမ်းဝေဖို့ဆရာမှကြားခဲ့တယ်။"အိုးဆရာကလေဘာဖြစ်လို့တာယာရွှေပြည်ကိုဆရာသွားရမှာလဲ။အောက်ကျခမီးဆရာမသွားပါနဲ့။ဆရာအသိခတ်မှုလည်းမလိုပါဘူး။ကျွန်တော်တို့ရဲ့ရဲဘော်ရဲဘက်ကိုဦးကိုလှုပ်ပစ်ဖို့ကျွန်တော်ကိုတိုင်စေတုဒ္ဓရာနိုင်ငံတော်နဲ့သူဝနနိုင်ငံတော်ရဲ့တနမတ်ဖြစ်တိဟရာဇာဘီရင်ကြီးစီသွားပြီးရာဇတန်ပေးပါမယ်။ဒါမှမဟုတ်ရင်စစ်ကျင်ရပြီးတိဟရာဇာဘီရင်ကိုပါနှံချပစ်မယ်။ခုချိန်မှာဆိုရင်ကျွန်တော်တို့ရဲ့စစ်တီတော်အင်အားဟာမသေးတော့ပါဘူး။စေတုဒ္ဓရာနိုင်ငံတော်ကစစ်တီတော်တွေရဲ့တူနာနိုင်ငံတော်ကစစ်တီတော်တွေရဲ့ကျွန်တော်တို့ရဲ့တော်ရင်သားအင်အားစုရဲ့အားလုံးစုပေါင်းလိုက်ရင်တိဟရာဇာဘီရင်ကိုခုနေစရာမလိုပါဘူးဒီကနေ့ကစပြီးရာဇတန်ပြလိုက်ရင်တိဟရာဇာဖျင်ကြီးကြောက်တူးတုံပြီးဆရာတပည့်ကိုဥကိုလွှတ်ရမှာပါနေမျိုးကဝင်ပြီးပြောလိုက်တယ်ဒီလိုဆိုရင်ဆရာရဲ့အတိတ်ထံပြတ်သွားတော့မှာပေါ့ဂတိတရားကိုရောက်ပါဦးမလားပြီးတော့ရန်ကုန်ရန်ကျေးမတုံနေရဘူးချစ်စာကိုရှေးစီမုံစာကိုတူစီရမယ်လို့ဆိုရမဟုတ်လားတကယ်လို့ဆရာတို့မှာစစ်တီအင်အားလက်နက်အင်အားကြီးမားတယ်ဆိုပြီးစစ်ခင်းတိုက်ခိုက်ကြမယ်ဆိုရင်ဆရာတို့ကနိုင်သည့်တိုင်အောင်ရညှို့ကပြေးမှာမဟုတ်ဘူးရန်ကျွင်းရန်စားရှိနေရင်ငိမ့်ချမ်းတရားမှုကိုရနိုင်ပါအောင်မလားတပည့်တို့ရဲ့လမ်းစဉ်ကိုဆရာဘယ်နည်းနဲ့မှမလိုက်နိုင်ဘူးဆရာတယောက်အသေးခံလိုက်တဲ့အတွက်အလုံးချော့ချော့မောမောဖြစ်သွားမယ်မဟုတ်လားဆရာနှင့်တပည့်အခြေတင်ပြောဆိုနေကြစဉ်မေတ္တစာသည်ကျမတို့ကြီးနှင့်အတူအဆောင်တွင်သို့ရိုသေစွာဝင်လာပြီးနေမျိုးနှင့်ကျော်စီရအားအပြင်သို့ထွက်နေရန်မှတ်ကြားသဖြင့်နေမျိုးနှင့်ကျော်စီရသည်အဆောင်တော်မှထွက်သွားပြီသည်မေတ္တစာသည်ဘုဏ္ဏဒအားခိတအနာယူရင်းအိယာဘောတွင်လဲလျောက်နေရန်ပန်ကြားလိုက်ပြီးလျှင်တမားတော်ကြီးသည်ဘုဏ္ဏဒ၏ယောဂဝေဒနာကိုစံသက်ကြည့်ရှုပြီးနောက်အင်အားပြေဝစေရန်စိတ်တစ်ခွတ်တိုက်ခဲ့ပြီးအခန်းထဲမှထွက်ခွာသွားပြီးရာဘုန်းနနအပတွင်မေတ္တစာတဝုဒေတာကျင့်ခဲ့ပြီသည်ဘုန်းနနမှာလည်းယောဂတတလာကာစတွင်ထိုင်လိုက်ထားလိုက်လို့ပြီးတပည့်များနှင့်စကားပြောခဲ့ရသဖြင့်ပင်မနှွံ့နေပြီးတလွန်ပေါ်တွင်လဲလျောက်နေရမှအိပ်ပျော်သွားပြီသည်ဘုန်းနနအိပ်ပျော်နေချိန်တွင်စန္ဒတိဝီပြမသည်ဘုန်းနန၏အဆောင်တော်သို့ကူလာပြီးဘုန်းနနအိပ်ပျော်နေသောတလွန်ပေါ်တွင်တင်မလွဲထိုင်ကဘုန်းနန၏နှစ်ဖူးပြင်ကိုလက်ဖြင့်ဆန်းတက်လိုက်လက်မသွေးကိုဆန်းလိုက်နှင့်စင်နာယူရစွာပြုယူ၍တခါတရံတွင်စိတ်ကိုမချုပ်တီးနိုင်တော့ပဲဘုဏ္ဏဒ၏နှစ်ဖူးပြင်ကိုငုံပြီးနားလိုက်မိပေသည်ဘုဏ္ဏနာမမူစိတ်ဤတကူကြောင့်တစ်ချောင်းပင်မနှွံ့နေသည့်တစ်ဖြစ်တစ်ချောင်းအိမ်မောကြလျက်ရှိသည့်တစ်ဖြစ်မိမိအားစန္ဒဒေဝီပြုစုယူရနေသည်ကိုလုံးဝမသိပေညီညီမြကြအောင်အိပ်ပျော်သားသည်မသိအရာမှလူလာသောအခါတွင်အယုံတက်ဆအချိန်တို့ရောက်ရှိနေသည်ကိုတွေ့ရသဖြင့်ဘုဏ္ဏသည်အဲ့ရမှကြပြကြရလူးလဲထားလိုက်ပြီတနည်းနည်းတညနီးပါမျှနှင်းနှင်းချက်ချက်အပြော်သားသဖြင့်ဘုဏ္ဏမှလမ်းဆက်လျက်ရှိပေရာအဆောင်ထဲတွင်တယောက်ထဲလမ်းလျှောက်ကြည့်သောအခါတွင်ယမနိကထက်ပေါ်ပါစွာလျှောက်နေသည်ကိုတွေ့ရသဖြင့်ဘန်းတာအာရဖြစ်၍နေပေသည်ပကြမီကြော်စရာနှင့်နေမျိုးတို့သည်ဘုဏ္ဏအဆောင်တွင်သို့ဝင်လာကြပြီးလျင်မြင်းများအသင့်ပြင်ဆင်ထားပြီးဖြစ်ကြောင်းပြောကြသဖြင့်ဘုဏ္ဏသည်တာယာရွှေပြည်နိုင်ငံတော်မှထွက်လာခဲ့စဉ်ကဝစ်စားခဲ့သည့်ဝစ်စားတန်စာများကိုအလင်းအမြန်ဝတ်ဆင်ပြီးတပည့်နှစ်ဦးနှင့်အတူနနက်ဝေလီဝေလင်းချိန်တွင်လန်းတော်မှထွက်ခွာလာခဲ့ပြီသည်လန်းတော်အဆောင်များသည်ဘုဏ္ဏနှင့်တပည့်နှစ်ယောက်ကိုမြင်သောအခါအံ့ဩသောအမှုရာဖြစ်ကြည့်ပြီးအယုဒေပြုကနန်းတော်တကားအထက်ထက်ကိုအသင်ဖွင့်၍ပြေးလိုက်ကြပြီ
နန်းတော်ပြင်ပတွင်မြင်းစိတ်ကျော်တအုံးသည်ဖွန်နနာစင်းနေကြဖောင်းဝင်ရောင်မြင့်လိုက်မှာကြီးနှင့်မြေမျိုးနှင့်ကြော်စရာတို့အတွက်မြင်းနှကန်ကိုကာကျိုးတန်စာစင်ပြီးအတင်းဆောင်နေသည်ကိုတွေ့ရပါသည်ဖွန်နနာသည်ဖောင်းဝင်ရောင်မြင့်လိုက်မှာကြီးပေါ်သို့လှမ်းတက်လိုက်ပြီးလျှင်ဆန္ဒတွေဝေပြင်းမှဤအဆောင်တော်သို့နောက်ဆုံးကြည့်သည့်အနေဖြင့်တစ်ချက်မျှလှမ်းကြည့်လိုက်ပြီးနောက်မြင်းဆက်ကျို
ပြီးရင်ကိုစီယာတပည့်တော်ဦးဒီတခုတူစကားမပြောဘဲကိုစိတ်ကူဖြစ်ကိုတဖြည်းဖြည်းဖာခဲ့ကြပေးရန်နေထန်းတစ်ဖြာခန့်ရောက်တော့ခါအင်ဂျင်မြိုင်ဒေါ်ရန်ဆက်တို့ရောက်ရှိလာကြပေသည်စီတုတ်တရာမျိုးမျိုးနှင့်နန်းတော်ကိုလည်းရေရေကလေးတာမြင်ရပြီးတော်သည်တလန်လုံးစကားမပြောဘဲလိုက်ပါလာတော့နေမျိုးဒီဘုနနာအနီတို့ချင်းကလာပေသည် တရားရစာဘီရင်ကြီးရဲ့လက်ကိုဆရာကိုဆရာအလိုက်ရင်ဘီရင်ကြီးကဆရာကိုအမှန်တက်မှာပဲလားနေမျိုးကဘုနန္ဒအားမေကွန်ထုတ်လိုက်သည်လက်ကြီးပြန်လာတဲ့ဆိုတာမတက်ဖဲနေပါမလားကွာတူတာဝင်ပေးလိုက်တဲ့အတိုင်းဆရာမမလုပ်နိုင်တာဆရာကမတက်အောင်ဘီရင်ကြီးနဲ့စကားဆိုရင်မဖြစ်ဘူးလားဆရာဟာတူတနုဘီရင်ကိုနှိမ်နင်းတက်ဖြတ်နိုင်တဲ့အတွက်တူဝနနိုင်ငံတော်ရဲ့ဘီရင်အဖြစ်ဖိတ်သိမ်းရောက်ခြ
တူဝနာနိုင်ငံတော်ကိုတရားရစာပြင်ကြီးကိုဆက်တာပါမယ်ဆိုပြီးဆရာအတနဲ့တူဝနာနိုင်ငံတော်ကိုလဲရင်ပြင်ကြီးကလက်မခံပဲနေပါမလားဒီမျိုးကဆက်ပြီးနေလိုက်ပြီဆရာလည်းဒီလိုတော့စဉ်းစားမိတာပဲဒါပေမဲ့တူဝနာနိုင်ငံတော်ကိုဆရာပိုင်နာမမဟုတ်ပဲစေတုတ္တရာနိုင်ငံတော်ကိုလှုပ်ကြံဖို့အလားမှာစေတုတ္တရာနိုင်ငံတော်ဘုရင်မရဲ့ကိုစားဆရာကဝင်ရောက်နှိမ်နှင်းပေးခြင်းအတွက်တူဝနာနိုင်ငံကိုဆရာမပိုင်ဘူးစန္ဒာဒီဝီပြည်မသားလျင်ပိုင်ထိုက်တယ်ပြီးတော့တရားရစာဘုရင်ကြီးဟာဂတိတစ္ဆာတည်ကြည်တဲ့ဘုရင်ဖြစ်လို့တူဝနာနိုင်ငံတော်ကိုဆရာကထုတ်အပ်သည့်တိုင်အောင်လက်ခံခြင်းမှလက်ခံမှမင်းတို့စကားမိုးကျွသွားဆိုသလိုသူပြောပြီးသားစကားကိုသူပြန်ရုပ်သိမ်းမှမဟုတ်ဘူးဆရာကိုတရားမှသူကျင့်တတ်လိမ့်မယ်ထင်တယ်အင်းအလာဝကတရားမဲ့လူအတွက်မတိထိုက်တဲ့လူကဝင်ပြီးအသေးခံသွားရတာဆရာနှမျိုးလှတယ်ကွာဘုန်းနေနာသည်အလာဝကအားတန်းတလိုက်သည်ဆရာကိုတိဟရာစာပြင်ကြီးကဘဲချိန်မှာတက်မှာလေမင်းကဆရာပြောတဲ့အတိုင်းဆိုရင်မျက်ပြင်းနဲ့နေတောင်ဆယ်မှာနေကွယ်ရင်တက်မယ်ဆိုတာမှန်တလားနေမျိုးကမိလိုက်ပြန်သည်မျက်ပြင်းနဲ့နေဆိုရင်၃လဆေးတာပဲ၃လဆေးတဲ့နေမှာဆရာကိုဆရာလာမအပ်မယ်ဆိုရင်ဂတိပေးခဲ့တဲ့အတွက်ဆရာကိုမျက်ပြင်းနဲ့နေတောင်ဆယ်မှာနေကွယ်ရင်တက်မှာတည်ကြတယ်တောင်ဆယ်နေကွယ်တဲ့အချိန်ကြရင်သာဆရာကိုတတိယပြီးမြစ်တာပို့အမျှတန်းဝေဖို့မမိကြပါနဲ့ဘုန်းနနာကပြောလိုက်ရာနေမျိုးတီတိဟရာစာပြင်ကြီးအားရစရာမရှိအောင်စဲရေးတိုက်ခါလိုက်ပြီကျော်စီရမှာလဲစိတ်ထဲတွင်မခံကြည့်မခံသာဖြစ်လာကံတိဟရာစာပြင်ကြီးအားကျိန်ဆိုရင်းနေပြီမကြမီရေတတွင်တွင်စီးစစ်နေသောစံကြောင်ကလေးတို့ရောက်ရှိလာပြီကဲတပည့်တို့ဒီနေရာဟာဆရာနဲ့တပည့်တို့ပထမဆုံးအကြိမ်တိစုံခဲ့ကြတဲ့နေရာပဲဒီနေရာမှာပဲလမ်းခွဲကြပါစို့တပည့်တို့ကိုဆရာတစ်ခုမှလိုက်မယ်တာယာရွှေပြည်နိုင်ငံတော်ကိုဆရာသွားပြီးဆရာကိုကိုဆရာတရားရစာပြင်ကြီးလက်မှာအပ်တဲ့အကြောင်းဘယင်မမသိပါစေနဲ့နှစ်ပြည့်ညနေတောင်ဆွေနေကွယ်လူဆက်ဆက်အချိန်ကြာမှဘယင်မကိုအကျိုးအကြောင်းတန်တော်ဦးတင်ပြီးဆရာအတွက်မြစ်တာပို့အမျှတန်းဝေဖို့ဆရာနောက်ဆုံးစကားမှာကြားသွားတယ်လို့သာတန်တော်ဦးတင်ရပြီးတော့ဘုန်းနနာဒီတပည့်နှစ်ယောက်မျက်နှာကိုမကြည့်ပဲနောက်ဆုံးမှာကြားခြင်းဖြင့်မှာကြားလိုက်ပြီးသည်ဆရာမသွားခင်ဆရာနဲ့ကျွန်တော်တို့ဒီနေရာမှာပထမဆုံးအချိန်တွေ့ခဲ့ကြစဉ်ကကျွန်တော်တို့ကိုဆုံးမဩဝါဒပေးရင်ဆရာကိုယ်တိုင်တိဆူကျူးရင်ခဲ့တဲ့တန်ဝေကလင်္ကာကလေးကိုရွှေ့ပြသွားပါဦးတန်ဝေကလင်္ကာကလေးကိုဆရာရွတ်တန်ကြတိုင်းကျွန်တော်တို့စိတ်မှာအလူလူကြည်နူးပြီးစိတ်ရုံမှတွေလွင့်စင်ကုန်ပါတယ်နေမျိုးကဘုန်းနန္ဒအားတောင်းပန်လိုက်သည်ဟုတ်ပါတယ်ဆရာဆရာရဲ့အတန်ဝါကြီးနဲ့ဒီလင်္ကာကလေးကိုရွတ်ဆိုတဲ့ကြားခဲ့ရတဲ့အချိန်ကစပြီးကျွန်တော်တို့တွေတတိတန်ဝေကရကြပြီးလိမ္မာရင်ကြီးလာခဲ့ပါတယ်ဆရာမသွားခင်ဒီကဗျာကလေးကိုတစ်ခေါက်လောက်ရွပြစမ်းပါလားကျော်စီရကပါဝင်းမီတောင်းမလိုက်လို့ဒီ
ကဲတပည့်တို့တလောက်တောင်နားထောင်ကြရင်လဲဆရာရုပ်ပြရမှာပေါ့တပည့်တို့ဆရာတို့အခုလို့တွေ့ကြဆုံးကြတာဟာဘဝကပြုတ်ခဲ့မှုတဲ့ကုသကံတရားတွေကြောင့်ပဲဆိုတာတပည့်တို့အမြဲတမ်းနှလုံးသွင်းကြပြီးတော့တန်တရာမှာစင်လင်နေသည်မြကာလပတ်လုံးခုလိုတွေ့ဆုံကြုံခွဲဖြစ်ကြရမှာပဲဆိုတာကိုလည်းအတင့်အတင့်နှလုံးသွင်းကြဘဝတန်တရားမှာစင်လင်နေတည်းများဘယ်တော့မှမမြဲဘူးမမြဲတဲ့အတွက်ဒုက္ခနဲ့မကင်းဘူးမမြဲတဲ့အတွက်ကိုယ့်ကိုယ်ကိုမပိုင်ဘူးအဲ့ဒီအနိစ္စဒုက္ခအနတ္တဆိုတဲ့လက္ခဏာရေး၃ပါးကိုမြင်အောင်ရှုပြီးခုလိုတွေ့ကြဆုံကြတဲ့အခါမှာအချင်းချင်းရမတက်ကြပဲဒေါသအာဃာတတရားကိုရှေ့မထားနဲ့တတဝါအလုံးပေါ်မှာမြစ်တာတရားပွားများကြကဲဆရာရွတ်ပြမယ်ဘုန်းနနသည်တပည့်များအားဆုံးမအဝါဒစကားများပြောကြပြီးလျှင်အောက်ပါတဝေကလင်္ကာကိုရွတ်ဖက်တည်းစေလိုက်ပြီသူဒီတရားကောင်းဖို့ရောက်မှုသူတရားမှာပြက်လင်ကားသာဓမ္မတာသည်ရွှေအိမ်နှဲနှင့်ကြာငန်းလက်ခံမပောင်းရလျက်ပြိုဆန်ရိတ်ငိမ့်စီးစိမ်မကွာမင်းချမ်းသာကတမုတ်တရားရေမျက်နှာထက်ခဏတက်သည့်ရေပွက်ပမာတတက်လျာသည်စနာတနာငတ်အာမတက်ယခုလွတ်လဲမလွတ်ဇမလူတကာတို့ခဏခိုင်ချီမတီမမြဲဖောက်လွဲတက်သည်မချွတ်စတာတတဝသည်ရှိခိုးကိုယပူဇော်အကျိုးပန်ခဲတုံဤခိုက်ကြုံဝိပတ်တန်တာဆက်၌စိုက်လက်တုံးမူတုမယူလို့ကြည်ညိုစိတ်တန်တခင်မုံကိုခြံပြီးစင်စစ်အပြစ်မဲ့ရင်ခွင့်လျင်ပေး၏တွေးသည့်အနေစာငါခန္ဓာသည်ဘုဏနာသည်အထက်ပါအနန္တသူရိယအမကြီးအသက်ခံရခါနီးဆဲဆဲတွင်ရေတာတိကုံသွားသည့်တံဝေကလင်္ကာကိုအတက်နေတန်ထားနှင့်ရွတ်ဖက်နေသည်ကိုတပည့်နှင့်ဦးသည်ငြိမ်သက်စွာနားထောင်ရင်နေပေသည်ဒီအလင်္ကာကိုဆက်ဆိုတဲ့အနန္တသူရိယအမကြီးဟာတကယ့်ကိုနှလုံးရည်ပြေဝပါပြီလေသူ့ကိုတက်တဲ့ဘယင်ကိုတောင်းဖြစ်လျာဘဝမှာရန်တုံမမှုပါဘူးဆိုပြီးမြတ်တာပို့သွားသေးတယ်ကျော်စီယာကလီလီနဲ့နဲ့စဉ်းစားရင်းပြောလိုက်ပြီဒါပေါ့ကတန်တရာဆက်ရဟတ်ဟာစုံလင်နွားလိုလေပက်နေရတဲ့ဘဝကိုအကွင်ကွင်မုတ်တီဟင်းလိုစင်စင်ကြီးတင့်မြင်လာတဲ့အခါမှာတရားမှာကိုလည်းမကြောက်တော့ဘူးလောကရန်တရား၈ပါးနဲ့တွေ့ကြုံခံစားရတဲ့အခါတုံ့လုံခြင်းမရှိဘူးကြောက်ရွံ့ထိတ်လန့်ခြင်းလည်းမရှိဘူးစိတ်သိမ်းမှုညင်းလည်းမထဘူးသူတစ်ပါးအပေါ်မှာလည်းမကောင်းမကြံစီဘူးကို့အပေါ်မကောင်းကြံစီတဲ့လူကိုလည်းကြည်ကြည်ဖြူဖြူခွင့်လွတ်တယ်ဒါဟာဖြူစင်တဲ့တရားတွေပဲဘုန်းနနာကတပည့်များအားတရားချ၍နေပြရာတပည့်နှစ်ယောက်မှလည်းဆရာပြောကြသည့်စကားများကိုနာယူ၍မှတ်သားနေကြပေသည်အော်တထက်ယူဇနာတယောက်ကဘုဏနာသည်ယူဇနာအားတတိယသဖြင့်နေမျိုးအားမေးလိုက်သည်နင်းတော်တဲ့ရောက်နေပါပြီယူဇနာကစေတော်သူဆိုတော့နင်းနှင်းသူတွေလိုမမြင်သေးသေးဘူးဒါကြောင့်သူကိုနင်းနှင်းသူတွေရဲ့အပြောဆိုအမူအရာတွေကိုမသက်စာကတင် जा ပေးနေရပါသေးတယ်နေမျိုးကပြန်ပြောလိုက်သည်ဒီစကားကြရတာဆရာဝန်းတာပါလေတနည်းကြရင်နေမျိုးလဲမျိုးစားပြည့်ပြည့်အောင်မှာဆိုတော့ယူဇနာလဲမျိုးစားကတော်ဖြစ်လာရမှာပေါ့ကွာဘုဏနာကတပည့်ကိုပြန်ပြီးပြောလိုက်သည်ဒါကြောင့်သူကလေးကိုနင်းနှင်းသူရဲ့အပြောဆိုအမူအရာတွေသင်ပေးနေရတာပေါ့ဆရာရဲ့နေမျိုးကအဖြေပေးလိုက်သည်ကျော်စရာကကိုနေမျိုးကိုအားမကြဘူးလားကျော်စရာလဲမျိုးစားကြီးဖြစ်လာရအောင်မှာပဲမျိုးစားကတော်မရှိရင်တင့်တယ်ပါမလားဘုဏနာကမထစ်တထိပြောလိုက်သည်ကျွန်တော်ကမိမဆိုရင်ကြည့်လို့ကိုမရဘူးမဆိုရင်ချိန်မလက်မတောင်းပယ်ပစ်ချင်နေတယ်ကျော်စီရကပြန်ပြောလိုက်သည်မင်းတိတ်ပြောကြည့်တဲ့အကောင်မင်းမင်းစိုက်တာမတွေ့သေးလို့ဒီစကားပြောနေတာပါမင်းစိုက်တဲ့မိမတွေ့ရင်သူများထက်တောင်းကဲအောင်မင်းမျိုးကဝင်ပြောလိုက်သည်ကဲပါမင်းတို့အချင်းချင်းစကနိုင်လူမနေကြစမ်းမနဲ့လူကုတုကန်ဆိုတာမြင်နိုင်တာမှမဟုတ်ပဲစံစီတိုင်းလည်းမဖြစ်ဘူးမစံစီပဲနဲ့လည်းဖြစ်တာပဲဒီတော့ကရှင်ရေးကိုတွေးပြီးရမဖြစ်ကြပါနဲ့ဒါထက်ယူဇနာအကြောင်းပြောရအောင်မင်းယူဇနာဟာစီးတော်သူမဟုတ်ဘူးသူဝနနိုင်ငံတော်ကမဟာစီမဟာသွေးပဲရေးတော်ဘုံမှာသူရဲ့မိဘများအသက်ခံရလို့သူတို့နုရဲ့ရန်ကိုကြောက်ပြီးစေတုတ္တရာနိုင်ငံတော်ဘက်ထွက်ပြေးလာပြီးခိုလုံနေရတာပါဘုဏနာကရှင်းပြလိုက်သည်တဖြစ်ဖိုးရစာဟာသူရဲ့ဖခင်အရင်မဟုတ်ဘူးလား
ဟုတ်ပါဘူးဒါပေမဲ့တမီးရင်လိုပဲချစ်ခင်ယူရပါတယ်တထက်ဖူရစာတယောက်ကိုစဉ်းစားမမှာပဲလားဟုတ်ကဲ့ဆရာယူစနာအတွက်စိတ်မချလူတောင်းရဲတော်ထဲကိုလိုက်လာသေးတယ်အင်းဖူရစာဖူရစာတစ္ဆာရှိပါပြီလေဒီမှာမင်းတို့မျိုးစားကြီးဖြစ်တဲ့အခါမှာဖူရစာကိုသူ့ကောင်းမြောက်ဖို့မမေ့ကြနဲ့နော်ဆရာအပေါ်မှာအင်မတန်တစ္ဆာရှိရှာပါတယ်ဟုတ်ကဲ့ဆရာကျွန်တော်တို့တတိမမေ့ပါဘူးကဲအချိန်ကလည်းမရှိတော့ဘူး။တွားရမယ့်ခီးကလည်းဝေးသေးတယ်။တပည့်တို့ပြင်ကြပြီတော့ဆရာသွားမယ်။ဝန္ဒနာသည်ပျော့ပျော့ဆူဆူဖောင်းဝဲရောင်မြင့်လိမ့်မာကြီးကိုစိတ်နှစ်တို့ကတာယာရွှေပြည်နိုင်ငံတော်ဘက်စီသို့ခြေဦးလှက်ကနောက်တို့လည်းမကြည့်ပဲစိုက်စိုက်ဆိုင်ဆိုင်နဲ့ထွက်ခွာသွားပေသည်။ဝန္ဒနာထွက်ခွာသွားပြီနော်။ညမကြမီနေမျိုးသည်ဝန္ဒနာ၏နောက်တို့အမိလိုက်လာပေသည်။မျက်လုံးတွင်မျက်ရည်များဝဲ၍နေသည်ကိုဝန္ဒနာသတိပြုမိပေသည်။နေမျိုးဘာဖြစ်လို့လိုက်လာရပြန်တာလဲဘုနနာကငေါက်လိုက်သည်ဆရာကိုပြောစရာစကားတခွန်ကြံ့နေလို့ပါဆရာဆရာကျွန်တော်နဲ့ယူဇနာအကြောင်းပါလို့တောက်ကလေးမျက်နှာမြင်ရင်ဆရာလိုလက်ယုံရည်နှလုံးရည်ပါပြေးသွားတဲ့သူရဲ့ကောင်းကလေးဖြစ်လာအောင်မောင်ယူပဆိုတဲ့ဆရာနမင်းနဲ့ကင်မွန်းတက်ဖို့စိတ်ကူးထားပါတယ်ကျွန်တော်တောက်ကလေးမွေးလာရင်ဆရာလိုနှလုံးရည်ရောဒယုံရည်ပါပြေဝတဲ့သူရဲ့ကောင်းဖြစ်ပါစေလို့လဲဆုတောင်းပါတယ်ဒါပါပဲဆရာကျွန်တော်ဆရာကိုနောက်ဆုံးကတော့တဲ့အနေနဲ့ကတော့ခဲ့ပါတယ်ဒီမျိုးဒီအဝတ်တိုင်းထားသည့်လက်နှင့်ဘူနန္ဒအားလက်အုပ်ချီ၍ကတော့ရင်းဘူတန်ပါကြီးနှင့်ပြောဆိုပြီးလျင်ဘူနနအပါမခြာကနေလှက်ထွက်သွားပြီးမိမိအားစောင့်နေသောကြော်စရာနှင့်အတူမချစ်သောနှလုံးသားနှင့်စေတုဒ္ဒရာမျိုးတော်စီတို့ချစ်တက်သွားကြပေသည်